tenere una causa, una terra, una cruzione, e là è la stessa scelta, no? Ma lo si no, lo si è detto, muova. ไอ้หน่าจ๋าครับเออไอ้หลู
တမိခဲပြီးမှဖြစ်ပဲနဲ့ဒီလိုနဲ့သူကမြတ်သားကြီးမျိုးပြန်နေတယ်လို့ကျွန်တော်ဒီလူတွေငြိမ်းချမ်းကြပါဘောသူပြောတာနော်တကယ်တော့အဲ့ဒါကတော့လူတွေနေတယ်မကြည့်ဆုံးရပါပဲလို့ပြောတာနော်အဲ့ဒီမကြည့်ဆုံးရဘူးလို့ဖြစ်ရတာနော်အဲ့နောက်ဘဝတည်းပဲပါတတ်သွားတယ်ကျွန်တော်နော်အဲကိုကနောက်ဘဝကလာလာလို့ပြောတော့ကိုကိုမေယာမွေးပြီးမှကိုဖြစ်လာတော့နော်ကိုဖြစ်လာတာဖြစ်ပြီမယ်ကိုဝင်နေကိုခရနေပြီးတော့မျိုးစုပေါ်တက်လိုက်မှာကိုသူကဖြစ်လာတာဆိုသိရတာတော့သူတို့ဘုရားဗျာကိုမေနဲ့ကိုခရမျိုးစုပေါ်တက်လိုက်ရပြီးတော့ကိုဖြစ်လာတယ်လို့ဆိုတာနှုတ်နဲ့သူတို့ရုပ်ပြီးတော့ရုပ်ရဲ့ချက်တော်ရှိနေတာဒါပြမပေါ်လဲမောင်ရခုခင်နော်အဲလူဘယ်အစဖြစ်တာလို့မေးလို့အဲလူပြစ်တာတော့ပြင်မင်းနဲ့ဖြေရဲ့မျိုးသွေးနဲ့မျိုးဥပေါ့နော်အဲမျိုးကောင်နဲ့မျိုးဥနဲ့အခုဘောက်ဆရံအခုကနေပြီးတော့ဘောက်ဆရံလည်းမဖြစ်ဘူးတော့ဘောက်ဆတာကတတိယပေါ့မျိုးသွေးကပထမဆွေမျိုးကောင်ကဒုတိယပေါ့နော်အဲမျိုးသွေးကတော့ဥစုကြီးဖြစ်ပြောတယ်မျိုးဥစုကြီးကအမရဲ့မျိုးသွေးတော့ဟုတ်တယ်ယောဂာဥစ္စာတော့တဏ္ဍဘောလို့ဆိုတာတဏ္ဍဘောဆိုတာဟာတကယ်တော့သူရဲ့ယူဆောင်ပြောတာပါပဲအဒီနှစ်ခုဘာလို့ออกมาလို့တန်ဝါသောသူတို့ကပေါ့ဆာပေါ့ဆာပါအဲ့ဒါနဲ့ပြီးယူဖြစ်လာတာပါလို့ဘုရားကြီးပြောတာတော့အဲ့ဒါလေဘုရားရဲ့အဲ့ဒီပြောဆိုချက်ကမြုပ်ပြီးနေနေပြီးဘောကုမပေါ်ဘူးဗျာဘောကုမပေါ်တာလဲတက်တက်ကိုဖြောက်ဖြက်ပြီးတော့မြုပ်တာပြီးထားခဲ့တာပြောတော့နော်ဘုရားလို့ဆိုတော့သူကတော့ဘဝလာတာလို့ပြောနေတာဘုရားမွေးကြီးဘဝတော့ဟာသူတနည်းအားရမှာဖြစ်ခဲ့တယ်အဲ့ဒီဖြစ်ခဲ့ရနေပြီးတော့သေဆုံးသွားတဲ့အခါကျမှအဲ့ဒီသေဆုံးတာတွေကနေပြီးတော့ခလာခဲ့တာသူကဘာထွက်လာခဲ့တာလို့ပြောတာတက်ဖို့ဆိုပြောပါတော့နော်တက်ထွက်လာခဲ့တာတက်ထွက်လာခင်ဟာလဲလို့လည်းပဲဘူးမပြနိုင်တဲ့ဒါမရှိဘူးအဲ့ဒီအသက်ထွက်လာခဲ့ပြီးတော့ဒီအသက်ကခုကိုမိဘအချင်းနဲ့ဘုံသွားပြီးဆိုင်ပြီးတဲ့အမေရဲ့ပိုက်ထက်ကိုပေါ်ဝဲသွားတာတဲ့အသက်လာခဲ့တဲ့ဟာလေးကဘာလို့ဖြစ်တော့မလီရှာတော်ရှင်ဥက္ကဋ္ဌတို့ဘုရားရှိဖို့ပြီးတော့အဲ့ဒါကတပါပဲဘယ်လိုပြောတာတော့ထွက်လာခဲ့တဲ့အရာကိုခံတာပါတကယ်တော့ဥဒုမီလို့ဆိုတာအမေရဲ့မျိုးဦးလို့ဆိုတော့ဖြစ်ကြပါတယ်အဲ့ကန္တာဖာဆိုတာကအဲ့ဘုရားဘွားကသေလို့ထွက်လာခဲ့တဲ့အရာဟာကန္တာဖာတည်းပဲလို့သာပြောရတော့အဲ့အဖေမလာဘူးနော်အေးမပါနဲ့တော့အဲ့ကန္တာဖာဆိုတာအဖေမျိုးမဟုတ်ဘူးလို့ဆိုရှင်အဖေနဲ့မပေါက်လဲအမေမွေးပါလားမွေးရောအမွေးနဲ့ပေါက်ဘူးဗျာနော်အဲ့လိုဆိုတဲ့အခါကျတော့ဒီခေတ်တော့ကန္တာဖာဆိုတာသေရဲ့မျိုးစပါးကိုပြောတာပါနော်အဲ့တော့ဒီကူလေးကလည်းသူ့ဟာသူရှိနေကြတာလောက်နဲ့ဆိုရောသူဖြစ်လာပါလားလို့ဆိုရင်တောင်ဟာတော့ဆိုပြီးလို့နှစ်ခုပေါင်းပြီးရတော့ဖြစ်ပါဘူးဗျာနော်အဲသူတို့နှစ်ခုပေါင်းပြီးလို့ဖြစ်တာဒီချက်သုံးချက်ပြောတာသူပေါင်းလို့ဖြစ်လာလို့ဒီချက်သုံးချက်ကြောင့်ဖြစ်တာလို့ဗျာတည့်ရပြောခဲ့ပါရဲ့ဗျာတောင်မှာသူကမေ့တာနော်အဲ့တော့အဲ့လိုမေ့နေတော့တောင်ဟာလာတာတောင်ဟာလာတာဒီလိုပဲဖတ်နေရောသောဘဝလာလာလို့မှတ်နေတယ်ဗျာဒီဘဝနေသွားလို့ရှင်လည်းပဲဒီရင်မပြီးဘူးဗျာသောဘဝကိုသွားမှသောဘဝကိုသွားမှနဲ့သင်ဟာသွားပါလေလို့မေးလို့ရှင်ခုနပြောသလိုပဲအတ္တကသွားမှအတ္တဆိုတာသူကပြောလို့ရှင်တော့အတ္တလို့အတ္တမလို့အတ္တနဲ့အတ္တမဒီကတော့ဒီကတည်းကလေးပဲနေနေပါလားဒါကရင်းကြီးအတူတူပါပဲဗျာနော်အဲ့ဒါသာတဲ့ဒီလေလူပြန်နေထွက်လာခဲ့ပြီးတော့ဒီမိခင်ဝန်နဲ့ကိုဝယ်လာလို့ဒါဖြစ်တာလို့သူပြောတယ်ဘာမှဖြစ်ပြားဟာလည်းသူကပါသိပ္ပပညာဆိုတာဟောဘာဖြစ်ဖြစ်ရှိနေတဲ့အရာတွေပဲလောက်ကြရှားကြရွေးကြဘယ်လိုဖြစ်တာပေါ့နော်အဲ့လိုဖြစ်တာဖြစ်ပါရဲ့ဘယ်မှရှားလို့မရဘူးဥပမာရှိခါကဒီယောက်ျားကနေပြနေပြီးတော့ရင်းနေပေါ့နေပြနေပြီးတော့တတ်သွားပြီးပေါက်ကွဲလို့ဖြတ်လာတယ်ခါလေအရင်းနေ
အဲ့ဒီလေးမြာနေနေကြလို့လည်းဆိုလဲမိုင်းတရားဝေးကြီးတာနော်အဲ93တန်းလောက်ဝေးတယ်လို့မှတ်ရဘူးလေဆိုတာမဟုတ်တာတော့ဝေးတော့တာနော်အဲ93တန်းတော့အဲမိုင်းနေကိုဖြတ်တန်းလာတယ်ဆိုအဲ့နေရနေချင်းအဲ့ဒီအလင်းမြာဘာနဲ့လာတော့မေးဘာနဲ့လာတော့လို့မေးတဲ့ခါကျတော့ဟောသူကဒီကပြောကြတယ်ရှိခါကြည့်ရထုံးတာပဲပေါ့လေမသိရဆိုတော့ဤသားတွေကိုသိရတာတဲ့အာဘယ်နည်းဤသားတွေကဘယ်ဟာတွေလို့ဆိုဤသားဘယ်ဟာလို့ပြောပြကြတာပြတာကိုသူကဘယ်လိုပြောလို့ဆိုတော့ကုကျူတို့နေနေရတာကွာဤသားကဘာကြီးတဲ့နေနေရတာတဲ့ဟောအဲ့လိုပြောဤသားကဘာကြီးတဲ့နေနေရတာဆိုဒီဤသားဆိုတာဘာလို့ဆိုတာဘူးပဲရှာလို့မရဘူးအခု900စုနှစ်အစာပိုင်းလေးရောက်တဲ့အခါကျတော့ဆရာတို့ပြောလေ2019ရဲ့19ခုနှစ်ရဲ့အစာပိုင်းလေးပေါ့ဗျာအဲဗျာအဲ20ရာစု21ရာစုလားအဲဟုတ်ပြီအဲအဲ့ဒီရဲ့အစာပိုင်းလေးမှာ5နှစ်လောက်ရှိတယ်ဆရာကဒီသားကိုရှာဖို့တော့ခွင့်ရတာဒီပါပါဆရာရှာဖို့တော့ခွင့်ဘယ်လိုမှမရကြရဤသားကဘာကြီးလို့ဆိုတာလည်းမဟုတ်ဘူး။ဟောအဲ့ဒါသိတာ။အဲ့ဒါသိတာမေဒီယာကြီးလာတဲ့အလင်းကဘာဖြစ်လို့အဲဘာနဲ့လာတာလဲလို့ဆိုတော့သူ့ဘာသူ line နဲ့လာတာဆိုပြီးတော့ဒါ Einstein ကတည်းကပြောလို့တာနော် Einstein ရဲ့သိပ္ပံဖျားလို့ပြောတဲ့ Newton တော့မှဤသားကြီးလာတာလို့အမြင်ထုတ်ရှိတယ်တဲ့ကနော်။သူသိပ္ပံရဲ့ဖျားကြီးပါပဲသူသိသိပ္ပံရဲ့အောင်းဆုံးကြီးပေါ့ဗျာ။အဲ့ဒါတော့မှဒီကောင်လက်ခံထားရတယ်။အခုအစတိုင်းလက်ထဲရောက်တဲ့အခါကျတော့ဟာဒီသားစရာရှိဘူး။တကယ်ကြတော့သူဟာသူ့ line နဲ့သူလာဆိုတော့အဲအဲ့ဒါကိုပြောရတယ်။သူကတော့မရှိတာကိုလူရနေပြောအရှိလုံးလို့ပြောတာပဲဖြစ်ကြတာ။အဲ့ဒါလိုဒီလူရဲ့အသက်ကလည်းပဲမဲ့သေးတယ်ဆိုရင်သူထပ်ပါ။ထပ်တော့ဆိုဘာထပ်ပါတော့ဘူးမှမသိဘူး။ပါထသာလို့ဘယ်လိုမှမသိပြီမလို့လည်းပဲအထသာလို့သာဒီဘက်ကရောက်လာတာဟောသူကလည်းအဲ့လိုပြိုက်တာနော်သူတို့ကတော့အဲ့ဒီအတီးကတော့တော်တော်ကိုမရေမရနဲ့အလွန်ချွတ်ချော်တဲ့အယူအဆကြီးကိုပြောကြတယ်ဘာတွေချွတ်ချော်ရလို့ဆိုလို့ရှိရင်လောကကွယ်တော့တာပဲအကောကောကူလာခဲ့ရတာကိုမေးပါနဲ့အကိုမရနေကိုမွေးပေးလို့မလို့ဘာသာကိုဖြစ်နေတာအဲ့တော့ဒီလူတွေနဲ့ကိုနဲ့ဘာမှသိမဆိုင်ဘူးဒါကိုမွေးပေးတဲ့အမေတော့ကိုမေပေါ့အကိုမေရဲ့အိမ်ထောင်ယောက်ျားတော့ကိုဖေပေါ့ကိုနဲ့အတူတူမွေးရတဲ့ဒီအမေကပဲမွေးပေးတဲ့နေတဲ့လူတွေကြီးတဲ့လူတွေတော့မွေးချင်းနေပေါ့ဘယ်လောက်ပဲသူတို့ကြာတာပဲအဲ့ဒါလိုမမနဲ့တေရွာတဲ့နေနေတော့သူရွာသူရွာသားတွေပေါ့အဲတနေတဲ့နေနေတော့တို့နေသူနေသားတွေပေါ့တနိုင်ငံနဲ့နေနေရင်လည်းပဲမဲတာတို့နိုင်ငံလိုနိုင်ငံသားတွေပေါ့လို့ဒီလောက်ပဲကြည့်ကြနေတာနော်တကယ်တော့အဲ့ဒါကိုဘာမှမသိဘူးဘာမှမသိဘူးလို့ဆိုတာဟာလောကဆိုတာပျောက်နေတယ်လောကဆိုတာကလူရဲ့အစုအခွဲကိုလောကလို့ပြောတာလူရဲ့အစုအခွဲဆိုရင်အဲ့ဒီအစုအခွဲသာဆိုရင်ဒီအစုအခွဲဟာအကျဉ်းရှိရမှာပေါ့အဓိကရှိလို့လေအလောကရဲ့အဓိကကိုဘယ်သူမှမသိဘူးညာအဲဘယ်သူမှမသိတဲ့အခါကျတော့ကိုစိတ်ကလည်းပဲကိုဖြစ်ချင်တာကိုကိုလုပ်တာလေကိုမဖြစ်ချင်တာကိုမဖြစ်အောင်ကိုလုပ်တာကိုမဖြစ်ချင်တာကိုမဖြစ်ချင်တာကိုကိုကနေပြီးတော့ဖယ်ရှားတာလေဒါဖယ်ရှားတာကိုလောကကလက်ခံပါမလားလို့ဆိုတာမသိဘူးလောကဆိုတာကိုမသိရဆိုတော့လောကလက်မခံဘူးလားလက်ခံမလားမသိဘူးငါဖြစ်ချင်တာကိုလောကလက်ခံမလားလက်မခံဘူးလားဆိုတာမသိဘူးအဲ့လိုဆိုတဲ့အခါကျသူကလည်းပဲလောကလည်းပဲသူတို့ကိုယ်လိုလူတွေပဲလို့ဆိုတော့သူတို့လည်းသူတို့ထင်တာသူတို့လို့သူတို့ကဒီမထင်တဲ့ဟာဆိုရင်သူတို့ဖယ်ရှားဘောလည်းကိုထင်တာကိုလို့ကိုမထင်တာဆိုရင်ဖယ်ရှားအဲကိုဖယ်ရှားတဲ့ဟာသူတို့ဖြစ်ချင်တာဆိုရင်တို့နဲ့ကိုယ်နဲ့ပฏิပက္ခဖြစ်ရောကိုဖြစ်ချင်တာကိုတို့ကဖယ်ရှားပြန်ရင်လည်းနော်တို့နဲ့ကိုယ်နဲ့ကတော့ပฏิပက္ခဖြစ်တော့
သူတွေတယောက်နဲ့တယောက်ပฏิပက္ခဖြစ်တာနဲတော်နေသေးတယ်လို့ပြောရမှာရှိတယ်ဗျာတကယ်တော့တားဖြစ်ရမှာပေါ့လို့သူတို့ပြောရမှာပေါ့နော်ဒီတဲ့တော်ဖြစ်ရပါလို့ပြောရမှာအခုလောက်ဖြစ်တာတော့မှလူတွေရဲ့အရင်ကြီးတယ်လို့ဆိုတော့အမှုလေးနဲ့နေနေကြလို့ပေါ့နော်ဒါတို့ကတရားတဲ့ကဟာတို့ကညီကိုမောင်နှမဟာတို့ကမိဘနဲ့သားသမီးဟာအဲတို့ကအိတ်ထောင်လင်မယားဟာအဲ့လိုမျိုးကလေးနဲ့ကိုယ့်ဘာသာကိုကိုယ်တည်လေးနဲ့ကိုယ်ထိကြောက်ပြီးနေကြလို့ဒါအဲ့ဒီနေကြတဲ့အရာတော့လူသွားတဲ့ယင်ပေါ့အာလူသွားတဲ့လမ်းပေါ့အဲ့လိုဖြစ်တဲ့အတွက်ဒါလေးတော့ယဉ်ကျေးမှုလို့သူပြောတာပေါ့နော်အဲ့ဒီယဉ်ကျေးမှုလေးနဲ့နေကြထိုင်ကြလို့တော်သေးတာလို့ပြောရသေးပေါ့နော်ဒါလည်းပဲဘယ်တကယ်တော့ညီချမ်းပါဘူးလို့ပြောပါပေါ့နော်ဘုဂဒါရုလေးဆိုတာဒီလောကလုံးတည်းမှာနည်းနည်းလေးပဲဟာကိုဝိချင်းလေးစားလဲဒီလောကကြီးနဲ့စားလိုက်နည်းနည်းလေးပဲဟာကိုရတုရွာသားနဲ့စားရင်ပဲအဲတခြားလောကကြီးနဲ့စားရင်ကိုရတုရွာသားဆိုတာလည်းပဲပြောပါတော့တဲ့အနေထားလို့တော့ပြောရတော့နည်းနည်းလေးပဲလို့ဆိုရတာကြဒီကြီးမွားတော့သိကြီးမအောင်ပြပါဘူးလို့သူပြောရတယ်တကယ်တော့လောကကိုကိုကျွတ်တော့ပြည်ရလိမ့်မယ်လောကကိုယ်ကိုသိဖို့အတွက်ဆိုရင်ရှင်းဝနောက်ဝဆိုတာကိုလည်းဖယ်ရှားတော့မယ်။ရှင်းဝနောက်ဝဖယ်ရှားလိုက်မှဒါဆိုစင်တော့ရှင်းဝနောက်ဝဖယ်ရှားမှသိကြတာကတော့ဘာလဲလို့ဆိုချက်လောကဆိုတာအမေမွေးပေးတဲ့လူလေးတယောက်ထဲဟာလောကကိုဖြစ်နေဘူး။ဘာလို့လောကကိုဖြစ်နေဆိုလောကသားဖြစ်ရင်ဒါလူသားလို့ပြောရပါပြီ။လူသားကိုမဖြစ်သေးဘူးသူကဘာဖြစ်နေလဲမမေလို့ပဲသူပြောရသေးတော့ရှိရပါတော့သူမမေဆိုတာဟာလောကသားမဖြစ်သေးဘူးလို့ပြောတာနောက်ခေတ္တစနစ်နှစ်ရောက်ပြီဆိုဦးတော်တော်မှလည်းပဲဒီသူဟာအဲလောကသားမဖြစ်သေးဘူးသူကဘာဖြစ်နေတယ်တော့လူသားမဖြစ်သေးဘူးဆိုသူဘာဖြစ်နေတယ်တော့လို့ဆိုတော့သူလူလားမမြောက်သေးတဲ့သူတော့ဒီလိုမျိုးလို့လူတိုင်းပြောနေကြတာပါလူတိုင်းသိနေကြတဲ့ကြာပါသူလူလားမမြောက်သေးဘူးအဲတကယ်လို့ကအသေးရွယ်တော့ရနေပြီအလုတ်တိုင်းတော့ဘာလုတ်တိုင်းမှလည်းမလုတ်တယ်ဘူးနေနေတယ်လို့ဆိုရှင်ဒီကွာတဲ့ပြောပါစင်တော့လူအရာမဝင်ပါဘူးလူအရာမဝင်နေသူတဲ့သူပြောရတယ်ဒီထက်အလုတ်တိုင်းနေတော့လုတ်တိုင်းနေပြီမဲ့လူများအတွက်ပါပဲအလုတ်တိုင်းနေလုတ်တယ်ဆိုတာဥပမာအာမြေကြီးတွေကိုတူးတဲ့လူကမြေကြီးတွေတူးတယ်မြေကြီးတူးတာသူ့အတွက်တူးတာမဟုတ်ဘူးမြေကြီးကိုအခွက်လူကျင်တဲ့လူအတွက်တူးပြရတာဆိုတော့သူများအတွက်သူလုပ်ပြရအာယကရက်တဲ့လူကလည်းပဲယကနေရက်နေတာသူ့အတွက်ရက်တာလို့ထင်နေတော့မဟုတ်ဘူးအိုးဝကြမဲ့လူတွေအတွက်အထယ်လေးဖျောက်ရက်ပေးနေတာကြီးပဲနေကိုအထယ်ဖျောက်သူလုပ်ပြနေတာအဲလေဆိုင်တဲ့လူကလည်းပဲသူ့အတွက်ကြီးဆိုင်တာမဟုတ်ဘူးအဲဒီလေရေအထွက်တဲ့စကားတွေကိုစကားတွေကိုစားကြမဲ့လူတွေအတွက်ဘယ်လိဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတော်ပါဗျာကြီးနေပြီကြီးတာလည်းမကြီးတာဟုတ်ကဲ့ကြီးတာကြီးတယ်အဲ့လိုပါကြလားဦးလူရာတော့ဖြင့်ကိုလုံးလုံးလုံးနေတာပေါ့ကွနဲ့လောကအတွက်လုံးလုံးနေတာလုံးတော့လုံးကြပါရဲ့လုံးကြပြီလို့လည်း तू ဟာဒါလည်းအပပအရွယ်ရွယ်ဖောက်ဖောက်ပြန်ပြန်လောက်စားလုတ်ချင်းလုတ်ခစားရီလုတ်ချင်းလုတ်အဲ့လိုပဲခါရရက်ဒီဒီသားတွေတောက်ချင်းတောက်လူပြီးဝဲရမယ့်အရာဟုတ်တာတွေပေါ့ဥပမာဦးထွန်းတို့လိုပေါ့ဗျာနော်အစကျော်စီလီပြီးပါလေတော့အဲ့လိုပဲစီလီကပြီးဖို့လို့ခါရွယ်နော်ပြီးဖို့ဆိုတာလူကနေပြီးတော့ဘာနဲ့တဲ့လို့ယူရတာစီလီကလူနဲ့ဘာတဲ့ရတယ်တို့ဆိုရင်ညာတော့ပြီးတော့ပြီးတာပဲမဖြစ်ဘူးနော်အဲစိလေးနဲ့တဲ့တယ်ဆိုရင်ယောဂပြေတခုပဲရှိတယ်လို့ကြားဘူးသူတော့ကြားဘူးလားကြားဘူးကြားတော့မကြားဘူးဟုတ်တယ်အဲ့ဒါသူကစိလေးနဲ့တဲ့တယ်ပြောတယ်ဖြစ်ကြည့်တယ်သူဘာလို့လို့ဆိုချက်သူကတဲ့သွားလို့ရှိရဲ့နဲ့သူ့ခြေထောက်တန်းကရှိရချထားတဲ့ခြေထောက်ရဲ့ခြေဘူးလောက်ပဲချထိုင်နေလှမ်းနေနေတယ်ဟိုဘူးမလှမ်းနိုင်ဘူးရောကျုပ်တို့ဒီတော့အဲဒီတော့လောက်ဘလောက်လောက်လှမ်းနေတာအဲအဲ့လိုခြေတော်လေးနှုတ်တော့ခလီနေသွားနေတယ်။အဲအဲ့လိုသူဟာတဲ့အဲ့ဒီယောဂဟာသီလကြီးရှိရတယ်လို့ဆိုတာကြားရတယ်ပေါ့နော်။သီလိတ်တော့ရတာတော့အဲ့ဒီလိုယောဂအတွက်ပြီးခဲ့တဲ့ဟာတဲ့တူတယ်ပေါ့
တော်တော်လေးရနေအစွဲတွေရနေပြီးဟိုလူကြီးရောက်ဒီလူကြီးရောက်တယ်အခုလည်းရောက်ကုန်တာလို့ထင်တယ်ဗျာနော်အဲ့တော့ဈေးလိတ်ဆိုတာဟာတကယ်လူနဲ့တဲ့ဆိုတော့မဟုတ်ဘူးဗျာနော်မဟုတ်ပါပဲလေးရနေမယ်ကိုယ်စီရောက်နေပြီဆိုတော့လည်းကိုယ်ဟာဖြစ်ပြီးအစွဲနေတာပေါ့ဗျာနော်အစွဲနေတဲ့ခါကျတော့မတော်ဘဲကိုယ်နေတော့ဟိုတော့ကိုယ်တော့ပါအဲအဲ့လိုမျိုးလို့ဖြစ်နေတယ်နော်အဲ့ဒါပါလဲလို့ဆိုလို့ချင်တာတော့ကိုယ်လို့ချင်တာကိုယ်လို့တာလေတကယ်ကိုလိုရပဲဟာရလို့မဟုတ်တဲ့ဟာရလို့လည်းသိမသိဘူးပြဆိုပြ။အဲဒါလိုဖြစ်တယ်။အဲဒါကတော့အဲဘုရားဖျားပြောတယ်။ဘောကရဲ့စီမင်းနေဟာတဲ့။ဘောကရဲ့စီမင်းနေဟာတဲ့။အဲအစိပိုင်းနဲ့ခွဲလိုက်လို့ရှိရင်အစု၄စုလောက်ရှိတယ်လို့ပြောတယ်။အဲဘာလဲစင်တော့လောကကိုလောကမခံချင်တဲ့အရာကိုပြုလို့တာပေါ့ဗျာနော်။လောကကမကျူးလွန်စေတဲ့အရာကိုကျူးလွန်တာဒါလိုကျူးလွန်တာဆိုမှတ်တဲ့မျိုးကတော့သူများဟာတွေကိုအဲခိုးတာယူတာအဲတတ်တာဖြတ်တာလိမ်တာကောက်တာပေါ့နော်အကုသို့ပို့တယ်ပေါ့နော်အဲအဲ့ဒါတွေကိုဒါလုပ်လို့ရှိတော့ဖြင့်လောကရဲ့တည်မြဲကိုလွန်ကျူးတာပဲဒါလိုပြောတယ်ပေါ့နော်အဲနောက်တစ်ခုကတော့သူများတွေကိုအော်ပေးဖို့ကမ်းဖို့ရအတွက်လဲလိုအပ်နေတာရေလို့လဲပေါက်ခက်တယ်ပေးနေကမ်းနေကူညီဖို့လဲလိုအပ်နေတာမဟုတ်ဘဲနဲ့ကူနေညီးနေအဲအဲ့လိုမျိုးလို့ဆိုတော့လဲပေးကမ်းနေတာရေလို့ကူညီနေတာတွေကတကယ်လိုအပ်နေလို့ရှိရင်တော့လဲပေးကမ်းရမှာပေါ့ကိုယ်ကမပေးလို့ရှိရင်သူထနိုင်တော့ပဲပုံမရှိဘူးကိုယ်ကမကူညီလို့ရှိရင်တော့သူဖြင့်နေနိုင်တော့ပဲပုံမရှိဘူးလို့ဆိုလို့ရှိရင်တော့လဲဟောသူ့လဲငါတို့ကနေပြီးတော့ငါတို့နဲ့အတူနေနေကြမှာရဲ့သူ့ကိုကူညီပေးလိုက်တာပေါ့ပေးကမ်းပေးလိုက်တာပေါ့ဆိုတော့ဒါတော့တကယ်လောကရဲ့အဖြောက်အစည်းကပါပဲလောကရဲ့ဖောက်ပြန်တဲ့အစည်းကတော့သူ့ပေးခြင်းနေတယ်သူ့ကိုကူညီခြင်းနေတယ်ဘာကြီးဝိညာဉ်ပဲသွားလိုက်လို့ဒီပေါ့ဟုတ်လားသူ့ဟောပါဒီတရားလေးလည်းနော်အဲသူကလည်းဘေးဒုက္ခနိုင်ပါပြီတဲ့ဆိုတော့နော်အဲ့တော့သူတို့ကတော့ပေးကမ်းမှလည်းမသိဘူးပေးကမ်းမှလည်းမသိဆိုတဲ့ခါကျတော့အဲအဲ့ဒါမျိုးလည်းပဲဒါလောကကိုလွန်ကျူးတာပဲသူ့ရောကာမကုတို့လို့ဘယ်လိုပြောတာပေါ့ဗျာနော်အဲတကယ်တော့သူ့จิตတာနဲ့ပဲဟောပေးခြင်းနေတာဟုတ်တော့သူ့จิตတာနဲ့ပဲဟောကူညီခြင်းနေတာဆရာဒါရဲ့တော့မသိမြတ်ဘူးလို့ဘယ်လိုပြောကြပါလို့နော်အဲသူ့တယောက်တည်းရှိတာမှမဟုတ်ဘူးလူတွေကဒီလောကလုံးရှိတာပဲဟာဟုတ်နော်အဲတော့จิตတာနဲ့ပဲဟောပေးခြင်းနေလို့ဆိုရင်ဟုတ်တော့ပေးခြင်းနဲ့လို့ဆိုပြီးကိုယ်ပေးလိုက်ရယ်ကိုယ်ပေးတဲ့အတွက်သူကလည်းကိုယ်ပြန်ချစ်လာပါဦးချစ်လာတဲ့ခါကျကိုယ်ကသူ့ချစ်တယ်လို့သူကလည်းကိုယ်ချစ်ဆိုတဲ့ခါကျသူနဲ့ကိုယ်နဲ့ဟာပို့ပြီးတော့ကောင်းစားမယ်ဆိုတာမျိုးပေါ့ဗျာအဲ့ဒီအမြင်နဲ့ပေါ့ဒါလည်းတန်ရောစဉ်ပဲဗျာကောင်းတာမဟုတ်ဘူးလို့သူပြောရမှာပေါ့နော်အဲ့ဒီတန်ရောစဉ်မျိုးကိုလုပ်ရင်လွန်ကျူးတာလို့အဲဒုတိယလွန်ကျူးချက်ပေါ့ဗျာဒုတိယလွန်ကျူးချက်ကိုပြောပြတယ်ဆိုလို့သူတို့ဗုဒ္ဓဘုရားပဲရှိမလားတော့မသိဘူးဗျာ။ဉာဏ်နဲ့ကရိယာဘာသာကိုကြည့်ရင်လည်းရှိဘူးညာနော်။အဲမွတ်စလင်ဘာသာကိုကြည့်လို့ရှိရင်လည်းပေးကနာကူညီတာတွေတော့ဖြစ်မှားတယ်လို့သူတို့ပြောပြောကြာနော်။အဲဒါလိုပဲဒီအိန္ဒုဘာသာဆိုလို့ရှိရင်တော့ဘုဒ္ဓဘာသာပါတယ်ဆိုတော့မပြောဘူးပေါ့ဗျာနော်။အဲပေးကနာကူညီတာဆိုရင်ကောင်းတဲ့ပေးကနာတဲ့လူကူညီတဲ့လူဟာတကယ်လူကောင်းပဲ။အဲ့လိုမျိုးလေတကယ်ပေးကတိုက်ကူညီတိုက်နေတာတော့ပေးကမကူညီရမှာပေါ့ပေးကကူညီတိုက်နေတာမဟုတ်ဘဲနဲ့ကိုကနေပြီးတော့သူ့လိုချင်တာနဲ့ကိုကသူ့ပေးနေသူ့လိုချင်တာနဲ့သူ့ကူညီနေတာသူ့လိုချင်တယ်ဆိုတာဘာလိုချင်တာဆိုသူ့စိတ်ဓာတ်ကိုလိုချင်တာအဲသူ့စိတ်ဓာတ်ကိုဘယ်လိုလိုချင်တာလဲဆိုလို့ရှိရင်အဲကိုကိုတခါလေကိုပြောတဲ့အတိုင်းလိုက်တာကိုပြောတဲ့ကိုထားတဲ့အတိုင်းနေကိုစီတဲ့အတိုင်းသွားပေါ့ဗျာအဲ့လိုမျိုးလို့ဖြစ်အောင်တဲ့ကိုကနေပေးတယ်ကမ်းတယ်ကူညီတယ်လို့ဆိုလို့ရှိရင်အားလုံးလည်းပဲလိုက်နာကြတော့တာပဲခေါ့လားပြောစတော့ကိုအားကိုးလာပေါ့ဗျာကိုကနတ်လို့ချင်လို့ပေါ့နော်ကိုအားကိုးလာဖို့ရန်တွေကိုကနေတော့ပေးကမ်းချင်တာကူညီချင်တာအဲလောက်တာတော့အဲ့ဒါဟာလည်းပဲလောကကိုဖြည့်ဆည်းတယ်ဖြည့်ဆည်းနေတာတည်းလို့ဆိုတော့လောကလွန်ကျူးတာလို့ဒါလိုပြောပါပေါ့နော်အဲဒါဒုတိယလွန်ကျူးချက်ပေါ့အဲတတိယလွန်ကျူးချက်ကတော့ဒါသူတို့ငါတို့ဟာဘယ်လိုမှတခါတည်းသူတို့မပေးတာလူကျင်တာတို့တခါတည်းသူတို့ကိုမုန်တီးပြီးတခါလာ
ရဲဘုံတတ်ချပြီးပြီးချင်တာတို့သူ့ကိုလေလေလှည့်ပြပြီးတော့နေချင်တာတို့ဆိုတဲ့ဟာတွေအဲ့ဒါတွေဖြစ်ရတာလည်းမကောင်းဘူးခုနလိုဘေးကန်းကျင်လို့ဘေးကန်းနေတာတွေလို့ကူညီခြင်းလို့ကူညီနေတာတွေလို့ဆိုတော့လေဟိုဘေးကန်းတဲ့လူကူညီတော့ကူညီခြင်းတဲ့သူကတော့ကူညီတာခံခြင်းတဲ့သူကတော့ဘဝအောင်ပါတော့ပြန်ပြန်ပေါက်တော့နေပါပေါ့ဒီလောကလုံးဝလည်းပဲဘယ်အဲ့လိုကလုံနိုင်တာမဟုတ်တာဆိုတော့ဒါလည်းမကောင်းဘူးအဲ့ဒါလို့ဆိုတော့အဲ့ဒါလိုမျိုးလို့နှစ်ခုလုံးတော့ကောင်းမှုရောကောင်းမှုရောဘလို့ပဲနေနိုင်တာကပဲအေးချမ်းလိမ့်မယ်လွတ်လပ်လိမ့်မယ်ဆိုပြီးသားလားအဲ့လိုအေးချမ်းလွတ်လပ်အောင်မလုပ်အောင်လည်းလို့ဆိုတော့အဲ့ဒီလောကကိုသိကြည့်မနေနဲ့ဆိုတော့ဒီလောကကြီးကဘာလဲလို့ဆိုတော့ရအောင်ရှာလိုက်ရင်ရုပ်ဓာတ်တည်ပါပဲလို့ဟောတော့တွေ့တော့တာပေါ့နော်ရုပ်ဓာတ်တွေပါပဲလို့တွေးတဲ့အခါကျတော့ဒီရုပ်ဓာတ်တွေကိုပဲတွားနေပြီးတော့တကြီးကြီးနဲ့လုံနေတော့ရုပ်ဓာတ်တွေကဘုရားလည်းမရှိဘူးဖြစ်ပြာလည်းမရှိဘူးအမျိုးမျိုးပေါ့နော်ဘာမှတခါလည်းသူ့အပေါ်မှာတွေ့တာစရာလည်းမရှိဘူးတော့ခံစရာလည်းမရှိဘူးလို့ဆိုတဲ့အခါကျတော့ဒါမှငြိမ်းတာဟာဆိုတော့တွားနေပြီးတော့သူ့အတွက်တွားနေတော့အဲ့ဒီရုပ်တွေကိုပွားများပြီးတော့နေပြီလို့ဆိုတော့ตัวไอ้หลุยุคฤดูบัวเมียပြီးတော့နေနေတော့ทวีมะตาပဲနေมาล่ะသူทวีอ่ะละถามาပဲอวุโกပဲနေมาล่ะဆိုอวุก็เลยวุมาပဲไอ้นี่ยาฤနေတော့နေဘူးล่ะဆိုไอ้หนูยาတော့แล้วသူต้องกินมาပဲဆိုเลยจ้ะเอ้อน่ะฤต้องနေแล้วဆိုเลยอ่ะ तू บาลุกไหนลุเลยอ่ะเออบาไม่ลุกไหนมึงรู้ฉะนั้นจ้ะกูกูยี้กูโลกกูพอมาเตียนทาตีท้าล่ะอืม तू ก็တော့ဖြင့်လူฤကိုกีบท้าဘူးလူကတော့သူတို့ဘောမှာတခါလေပြုစုပေးနေရတယ်ဆိုတော့တက်တဲ့လောကဘောမှာသူရဲ့ကိုယ်လေးချင်းကြီးကိုတင်ထားတယ်လို့ဖြစ်တယ်တွေ့ဒါလဲလောကဘောမှာလွန်ကျူးတာပဲလို့သူပြောမှာပေါ့နော်ဒါသုံးတဘလွန်ကျူးတာဒီသုံးတဘလွန်ကျူးတာလဲသူတို့ဗုဒ္ဓဘုရားပဲပြောတယ်ဗျာဟုတ်ကဲ့နော်ဘယ်ကိရိယာလည်းမပြောဘူးဘယ်မွတ်စလင်ကလည်းပဲဒီသုံးနာပါလွန်ကျူးချက်ကိုမပြောဘူး။အဲဟိန္ဒူကလည်းပဲသုံးနာပါလွန်ကျူးချက်မပြောဘူး။ဟုတ်ကဲ့နော်။အဲနောက်အဲ့ဒီလိုမျိုးလို့သူတို့ရိုးရဗုဒ္ဓဘာသာလည်းသုံးနာပါလွန်ကျူးချက်မပြောဘူးဗျာနော်။အဲအကုလို့လို့ဆိုရဲမကောင်းမှုဝယ်တယောက်ကိုတယောက်တခါတည်းတကြဖြတ်ကြခိုးကြဆိုးကြဒီဘက်နေလောက်ပဲလွန်ကျူးတယ်လို့ဆိုမျိုးလို့ပြောချင်တာကြားဗျာ။သာဘကုသိုလ်ကိုလွန်ကျူးတယ်လို့မပြောဘူး။ယူဝကုသိုလ်ကိုလည်းလွန်ကျူးတယ်လို့မပြောဘူးညာနော်။အကောင်းတဲ့ဟာ၊ဘွားကြဟာ၊ဘွားကြဟာနဲ့တော့ပြောရနော်။လွန်ကျူးတဲ့ဟာဆိုရင်တော့ဘယ်လောက်ခဲလို့ခိုက်ပါမလို့ပေါ့နော်။ဘယ်လောက်ခဲလို့ခိုက်ပါမလို့လို့ဆိုတဲ့အခါကျတော့အဲသူတို့ကတော့အလုတ်ခိုင်းနေတယ်လို့ဆိုရင်တော့အဲဒါကလည်းပဲတော်တော်မကြီးချမ်းမှုရအတွက်အချက်လည်းပဲလို့သူပြောရမှာပေါ့နော်။နောက်တစ်ခါသဒုဋ္ဌလောကဘုံမှာလွန်ကျူးချက်တစ်ခုလည်းပဲအခါညွန်ပြခဲ့သေးတယ်ဗျာသရုတ်ထဖြစ်တယ်လောကလွန်ကျူးချက်ကတော့ဘာလဲဆိုကြည့်လောကကြီးဟာမရှိပါဘူးငါတို့ဆိုတာကလည်းမရှိပါဘူးပေါ့ဘာမှမရှိပါဘူးတကယ်ကြတော့တခါလဲညှက်လက်ရုပ်တွေလိုပါပဲပေါ့ညှက်လက်တွေဟာတကယ်ဖြစ်မရှိပါဘူးပေါ့ဘုံမှာခုကဲအဲဒီလိုကောပါပြီလို့ဆိုတဲ့သူတွေဆိုလို့ရှိရင်ဘိုးဘောပြန်ပြလို့ပြတခါတည်းမိသားတွေကြီးတွေလုံးကိုဖြောက်ပြလို့ပြအဲဟိုဘက်တခါတည်းဒရိုက်ကြီးကိုအာတခါတည်းဟိုဒီဘက်ကနေပြီးတော့ဟိုဘက်ကိုဖောက်ပြလို့ပြပေါ့နော်အကုန်ပြတယ်ဆိုတော့တကယ်တော့သူတို့ဟာတကယ်အစ်စ်အမှန်လုံးလို့မရအောင်ပြလို့တော့ရတယ်ဗျာပြလို့ရတာဆိုတော့ဟောပြလို့ရတယ်ဆိုရင်တော့ဒါတော့ဟုတ်တာပဲဆိုပြီးသားလားအခုလည်းပဲအဲ့ဒီຢာတွေဟာတဲ့ပြောမစင်တော့မြဲလှဲ့တွေလိုပါပဲပေါ့တကယ်ရှိတာမဟုတ်ပါဘူးပေါ့ငါတို့ကိုယ်တိုင်ပဲတကယ်ရှိတာမဟုတ်ဘူးညာနဲ့သူများတွေလည်းတကယ်ရှိတာမဟုတ်ဘူးတခြားစားစရာတို့ဝတ်စရာတို့နေစရာတို့ဆိုတဲ့ဟာတွေလည်းပဲတကယ်ရှိတာမဟုတ်ဘူးမြဲလှဲ့တွေကရှိနေတာမျိုးရှိနေတာလို့သူတို့ကအဲ့လိုမျိုးလို့အဲရှုတော့တာဟုတ်ရဲ့အဲ့လိုမျိုးလို့ကြည့်တော့တာပေါ့တော့ဩဒါလည်းလောကရောဖြစ်တကယ်သူသွားဝါလွန်ကျူးတယ်လွန်ကျူးချက်ပဲလို့သူပြောရမှာပေါ့နော်လောကကြီးရှိနေပါရဲ့သားနဲ့လောကကြီးသားလို့ကိုယ်ကိုယ်တောင်မရှိဘူးလို့ဆိုတာဖြစ်ပြီလို့ဆိုတဲ့အခါကျတော့တော်တော်ကိုအဖြတ်သမားလို့သူပြောရမှာပေါ့နော်ဘာပြတ်တာလို့ဆိုရင်တော့လောကအဖြတ်သမားပေါ့အဲ့ဒီ၄ယောက်မြောက်ပေါ့နော်သူကတော့၄ယောက်မြောက်အဖြတ်သမား၄
เยอะเหมี่ยวเช็ดมาတော့ဘသူก็ไม่ดีဟုတ်เนาะไอ้ดูเนี่ยဆိုလို့ရှိရင်4ရောက်เหมี่ยวเช็ดมาဟိုအမျက်ဆုံးညာလို့ထားတယ်ဗျာเออ3ရောက်เหมี่ยวเช็ดมาဖြစ်တဲ့ยุบปู่กูจ้ะတော့กูแล้วแม้တော့มีแม้แต่ปู่กูถูกแล้วครับပြောတာဗျာเนาะองค์มาดูจุตุโพธิบาลแล้วมาพอกะပြပါဆိုတော့สกาရှိတယ်ပေါ့ဗျာအဲ့ဒီဘကပြမာလို့ဆိုတာအဲ့ဒီပြမာကြီးကလည်းဘကဆိုတဲ့ပြမာကြီးကလည်းပဲသူကပြောစင်တော့ရုပ်တွေကိုရှုပ်ပြီးတခါလားသူ့စိတ်ဓာတ်တွေပွားပြလိုက်တာဟာမျိုးမျိုးဖန်တီးတတ်တာဖြစ်လာဟိုရနော်အဲ့တော့စိတ်တကူရှိတဲ့သူကြီးပဲလို့ဆိုတဲ့အခါကျတော့အဲ့ဒီဘကပြမာကြီးရဲ့တပည့်တစ်ပါးနေဆိုတဲ့သူတွေကသူ့တို့ဘုရားကိုမကြည်နဲ့ကြအဲ့မကြည်နဲ့လို့ဘုရားတော်နိုင်အောင်တော့သူတို့ပြောနိုင်ပါတယ်ဖြစ်မရှိပါဘူးအဲ့ဒါလို့ပေါ့နော်အဲပြောမစလို့သုံးနံပါတ်ပုဂ္ဂိုလ်ကလည်းပဲလောကဖြစ်တာပဲ၄နံပါတ်ပုဂ္ဂိုလ်ကလည်းလောကဖြစ်တာပဲလောကဖြစ်တာတွေကဒုတိယပုဂ္ဂိုလ်ကတော့၁နံပါတ်ပုဂ္ဂိုလ်ကတော့ဒါလူတွေကနေပြီးတော့တူကူညီနေကြတယ်ပေးကားနေကြတယ်မသနေကြတယ်လို့ဆိုတဲ့ဟာတွေပေါ့ဗျာအဲလူကြီးကကလေးနဲ့အတိုင်းနေကြထိုင်ကြတာလောက်ပါဘူးသူမလုပ်တတ်ဘူးအဲလို့ဆိုတော့အဲယုတ်တို့ဖျားနေပြီးတော့လောကဖြစ်တဲ့ဟာကိုအလွန်ကျူးတယ်ဆိုတော့လွန်ကျူးချက်ကိုဘယ်နှချက်လို့ပြောသလဲဆိုတော့၄ချက်ပေါ့နော်အဲအာကုသူကလည်းလွန်ကျူးချက်တစ်ချက်ပဲကာမကုသူကလည်းဒုတိယလွန်ကျူးချက်တစ်ချက်ပဲအဲယူပကုသူကလည်းပဲတတိယလွန်ကျူးချက်တစ်ချက်အာယူပကုသူကလည်းပဲစတုထလွန်ကျူးချက်တစ်ချက်ဒီချက်၄ချက်ကိုသိလို့တော့သိမရှိဘူးရနော်အဲ့ဒီတို့လည်းငယ်တော့ဖြစ်မသိပါဘူးအကုသို့ပဲသိတာပဲလွန်ကျူးချက်ပေါ့နော်ကာမကုသို့ကိုပေးရမရှိလို့မပေးဘူးအကုရမရှိလို့အကူညီနိုင်လို့လည်းမကူဘူးလို့ဆိုတဲ့ဟာတော့အဲကိုယ့်နဲ့ကိုယ်မကူညီနိုင်လို့မကူရတာပဲရှိတယ်ကူညီချင်တာပေါ့ဘာလို့ဆိုတော့ကုသို့ရတယ်လို့ထင်တာဟုတ်အဲတကယ်တော့အဲ့ဒီကုသို့ကလည်းပဲလွန်ကျူးချက်ပဲလောကကိုပျက်စီးအောင်ဖျက်ဆီးတဲ့အထက်မှာလွန်ကျူးပြီးဖျက်ဆီးတဲ့ဒုတိယကြည့်ပါဗျာနော်ပြတကယ်လို့ညတော့ထက်လေဝင်လေးလေးပဲရှိဦးပြီးတော့နေနေပဲပတိလုံးလေးပဲကဲတလုံးပြီးရင်တလုံးချင်းတလုံးပြီးရင်တလုံးချင်းနဲ့စိတ်ပြီးတော့နေနေမယ်ဆိုရင်ဒီပတိလုံးလေးတလုံးပြီးရင်တလုံးချင်းဖို့ရန်တော့ပဲစိတ်ဖြစ်နေပြီလို့ဆိုရင်နော်တခြားဘယ်အာယုံမှတူမရောက်ဘူးလေမရောက်တော့ဘူးဆိုတော့သူ့စိတ်တွေဖြစ်အေးချမ်းသွားတယ်ဆိုပြီးကြလားစိတ်သူကိုယ်နေရတာကိုသူအေးချမ်းနေထင်တာဟုတ်ဗျာနော်သူကနေရတာအေးချမ်းတယ်ဆိုတော့တကယ်မြင်လိုက်တယ်ဆိုမြင်လိုက်တာတွေရအဲကြားလိုက်တယ်ဆိုကြားလိုက်တာတွေရပေါ့ဗျာအဲ့ဒါလို့ဖြစ်နေရင်တော့လေစိတ်ကမကူးတော့ဘူးလို့ဆိုတဲ့အခါကျတော့စိတ်မကူးရင်စိတ်မရှုပ်တော့ဘူးပေါ့ဗျာနော်အဲစိတ်မရှုပ်တော့ရင်စိတ်မချင်ရတော့ဘူးလို့ဆိုတော့ဒါဟာတကယ်တော့လောကကိုလွန်ကျူးတာပဲစိတ်ဆိုတာကူးရံထားတဲ့ပစ္စည်းပဲဗျာနော်ပြုလို့လည်းမစိတ်ဆိုတာမရှိရင်เออบาบะลุโลဖြစ်ပါမို့နော်ဟိုဘာတစ်ခုပဲဟိုဟူနာရွာလေးနဲ့ဒီထဲထဲဒီနားလေးတောင်มาပဲသူတို့စိတ်ကူးလိုက်တော့ဖတ်သူရောက်သွားပြီပဲစိတ်မကူးရင်တော့ရှင်းလမ်းမောင်းများတော့သွားရအောင်ပါနော်ကဲအဲ့နားရွာလေးနဲ့မို့ပဲမန္တလေးနဲ့ဒီလောက်ဆိုရင်ဘိုးဆိုဟုတ်တယ်နော်ရန်ကုန်နဲ့ဒီတို့ဒီကဘာကြီးပါတော့ဒီတို့ဟုတ်တယ်မနော်တကယ်ဆိုစိတ်မကူးနိုင်စိတ်မရှိရင်ဘာမှကိုအလုံးဖြစ်ဘူးလို့ပြောကြတယ်ပေါ့နော်အဲ့တော့တက်စိတ်ကိုချိုးဖြက်ပြစ်တယ်လို့ဆိုတာဆိုတော့အဲ့ဒါကတော့လည်းပဲသူ့တကူကောင်းလို့တာဗျသူ့တကူကောင်းတာသူစိတ်ကူးလို့ရှိရင်စိတ်ရှုပ်တယ်စိတ်ရှုပ်လို့ရှိရင်ဆင်းရဲတယ်ငါဆင်းရဲတာမဖြစ်အောင်တော့ငါတော့စိတ်ကူးရနေနေမယ်ဆိုတာဒါလောကကိုတော့ကားလိုက်တာပဲလောကပေါ်မှာကျူးလွန်လိုက်တာပဲလို့ပြောရမယ်ဒီကျူးလွန်ချက်တော့တတိယလွန်ကျူးချက်လို့ပြောကြတယ်နော်သတ္တုထလွန်ကျူးချက်ကြပြီးတဲ့သိုးသွားဗျာအဲစလို့ဒါလွန်ကျူးချက်ကဘယ်လိုလွန်ကျူးလို့ပြောမလဲဒီလောကကြီးကရှိတာမဟုတ်ပါဘူးဘယ်လိုလဲရှိတာမဟုတ်ပါဘူးဘာမှကိုရှိတာမဟုတ်ပါဘူးအလုံးကတော့မြင်လဲနေပါမြင်လဲကဘာကြည့်ပါတဲ့ဘယ်လိုမျိုးလို့ပြောတာပေါ့လားမြင်လဲလွယ်ဟိုထင်ဒီထင်နဲ့ထင်နေတာပါပေါ့နော်အဟိုဒီစားရင်ကောင်းတယ်ဟိုဒီစားရင်မကောင်းဘူးနဲ့ပေါ့နော်ဟိုရွက်စားရင်ကောင်းတယ်ဟိုရွက်စားရင်မကောင်းဘူးဟိုဘာကတော့လှတယ်ဟိုဘာကတော့မလှဘူးနဲ့ပေါ့နော်ရှောက်ပြီးတော့ဒါရီရတဲ့စိတ်ထင်နေပါတဲ့ဒါရီရဘယ်မဟုတ်ပါဘူးပေါ့ရှိရင်မဟုတ်ပါဘူးပေါ့အဲဒီစိတ်ထင်တွေကိုဘာနေပြမသိမ့်ပိုက်ပြအောင်စိတ်ထင်တွေပဲအတင်းဖြောက်ဖြက်စိတ်ထင်နေတာပွားလိုက်တဲ့အခါကျတော့လောကကဘယ်လိုနဲ့ပြီးတာမှမဟုတ်တာဆိုတဲ့အခါကျတော့
လောကကိုသတ္တထမြောက်ဆိုကားချက်ကတော့အာယုပါပဲလို့သူပြောပါတော့နော်အဲတော့အာယုပါကိုလည်းပဲလွန်ကျူးတာဖြစ်တဲ့အတွက်လွန်ကျူးချက်ကိုပါဠိစကားနဲ့ပြောလို့ရှိရင်ကာမလို့ပြောပါအဲဒီကာမကိုဗမာမှုလေးပြုတ်လိုက်တဲ့ဆိုရင်တော့ကံလို့ပြောတာပေါ့နော်အဲ့ကံဆိုတဲ့အရာကိုတကယ်ဆိုတာအ내အဓိပ္ပာယ်ကိုတောက်ပြပါဆိုတဲ့အမှုလို့ပြောပါပေါ့နော်လောကအပေါ်မှာကျူးလွန်တဲ့အမှုပဲဗျာနော်လောကဘောမှာကျူးလွန်ချက်အမှုပေါင်းဘယ်နှခုရှိလို့ဆိုတော့စုစုပေါင်းတယ်၄ခုပေါ့နော်အကုသိုလ်နဲ့ကျူးလွန်ချက်တစ်ချက်ဟုတ်နော်ကာမကုသိုလ်နဲ့လည်းကျူးလွန်ချက်တစ်ချက်အဲယူဘကုသိုလ်နဲ့လည်းကျူးလွန်ချက်တစ်ချက်အာယူဘကုသိုလ်နဲ့လည်းကျူးလွန်ချက်တစ်ချက်ဒါဟုတ်ဘယ်ဘာသာတရားတွေကပြောသတုံးဆိုရင်မလီဘယ်ဘာသာတရားကမှကိုယ်မပြောဘူးတဲ့ကိုဖြစ်နေတော့ဗျာနော်အဲကျုပ်တို့ဗုဒ္ဓဘာသာတစ်ခုတည်းကပဲပြောတာပဲဗျာနော်ကျုပ်တို့ဗုဒ္ဓဘာသာတောင်မှလည်းပဲဗုဒ္ဓဘုရားဟောပွင့်ပေါ်ခဲ့တာကနေ့ကလေးတရားခါခဲ့တော့ပေါ့ဗျာနော်အဲနောက်သူမရှိတော့ဘဲနဲ့သူ့ဘာသာသူလည်းကြော်ကြားနေတာကတော့1000နဲ့3500လောက်ပေါ့ဗျာနော်1000နဲ့3500လောက်သူတွေကဒါတွေမသိဘူးဗျာနော်တကယ်တော့လောကကိုလူကျူးတာဆိုရင်တခုပဲရှိတယ်။အာတယောက်နဲ့တယောက်တစ်ခါတည်းဒေါသတွေနဲ့ပတ်ကြဖြာကြလောဘတွေနဲ့ခိုးကြဆိုးကြလိန်ကြကောက်ကြပေါ့ဗျာ။အဲလိုပဲသူ့အိမ်ထောင်သားများကိုအဲကိုကနေပြီးတော့ပားကြရွေးကြပေါ့ဗျာနော်။အဲဒီလိုပဲအဲဆီလီတီကောက်ကြလည်းပါပါပဲရှင်နေနော်။အရက်တွေကောက်ကြလည်းပါတော့တယ်ဗျာနော်။ဘုရားအဲ့ဒါကယူဆိုင်ဟာနော်။အဲဒီဇာဘဲလောကယူရောပဲလွန်ကျူးနေတော့သင်ရှင်ရမှာပဲနော်ဘယ်လိုရှင်ရတာဆိုညဘက်မှာချောင်းတူကိုရှင်ရတာလို့လည်းပါတော့ပါပဲဗျာနော်အဲသုလူရာတော့မလုပ်ပါနဲ့กว่าတရားတွေလीနော်သုလူရာတော့ရေကိုကသိရမှာပေါ့ကိုယ့်ကိုယ်လေးပဲသူသိတယ်သူမဟုတ်ဘူးပေါ့ငါ့ကိုသီလိကစားတယ်ဆိုတာဖြစ်စီရပါနော်သီလိကအများရန်တောက်နေတာသီလိကလည်းပဲသူ့ကိုပြစားမှာပဲနော်သူ့ကိုမိမိရောနေတယ်ဆိုရင်မင်းစားကိုစားမယ်ဆိုပြီးသလားဒီစားစားတော့စားစီတော့ပါပဲမဟုတ်လားစားစီတော့လည်းပဲဖယ်ဒါလီသွားတော့အောင်ဘယ်တော့မှထူးတော့ခါတယ်တော့ပါပဲဗျာနော်အဲဒါတော့ညင်းစားမယ်ဗျဟိုလွန်ကျူးတဲ့သားကောင်ဖြစ်နေတာဖြစ်တဲ့အတွက်ပေါ့နော်အဲ့တော့လောကကိုမလွန်ကျူးပါနဲ့ကိုကလောကသားပါဟုတ်တော့နော်လောကလွန်ကျူးလို့ရှိရဲ့သူကလောကသားဖြစ်ကကိုယ်ကိုကန့်ထုတ်ပြလိုက်ပါလိမ့်မယ်လို့သူပြောမှာပေါ့နော်ကန့်ထုတ်ပြလိုက်တယ်ဆိုတာဒီသူကတော့ဖြစ်လူဖြစ်ဖြစ်သွားတယ်လို့ဒါကန့်ထုတ်တာပဲမဟုတ်လားဗျာနော်လူဖြစ်ဆိုတာသူလောကသားမဟုတ်ဘူးလို့ပြောတာနော်လောကသားဖြစ်ကပြည့်စည်တဲ့သူကိုလူဖြစ်ဟောအဲ့လိုဆိုဟာလူဖြစ်ဖြစ်သွားမယ်ဆိုတော့တကယ်တော့အခုလိုပြောလို့ဒီလောကလုံးရဲ့လူဖြစ်ဖြစ်တာတွေလူရမဝင်တာတွေဟုတ်နော်လူလာမမြောက်ဓာရီဓာရီကိုပြုတ်ရနေပြောကြည်ချင်းအားဖြင့်လောကဆိုတာကိုသိကိုသိရမယ်ဗျာနော်လောကသိပြီဆိုတော့ဩဒီတို့လွန်ကျူးချက်ဆိုတာကဘာကိုလွန်ကျူးတာတုံးလို့မင်းဩလောကကိုလွန်ကျူးတာပါလားလို့ဒါသိရမယ်ပေါ့နော်လောကလွန်ကျူးတာဆိုတော့လောကလွန်ကျူးတဲ့အမှုကဘယ်နှခုတောင်ရှိအောင်ဆိုတော့အမှု၄အမှုကြီး၄မှုရှိတာပေါ့နော်အဲအမှုကြီး၄မှုရှိတာဆိုတော့ဟုတ်ပြီပြောတော့ဗျာဒီအမှုတွေကိုညှိတတ်ပြရမယ်ဟောပြောတယ်ဗျာနော်ဒီအမှုတွေကိုညှိတတ်ပြရမယ်ဆိုရင်ဒီအမှုတွေကဘယ်လိုဖြစ်တာဟောဒီအမှုတွေဖြစ်ရခြင်းရဲ့အကြောင်းကိုရှာရမယ်အဲသီလိဘယ်အနေစတော့ချင်တာလဲအရက်ဘယ်အနေစတော့ချင်တာလဲအဲအဲ့ဒါလိုပဲသူများတွေကိုဘုံတီးလို့ထိုးကျိတ်ချင်တာတွေကဘယ်အနေစလားဟုတ်နော်အဲသူများတွေကိုဆဲဆိုတခါတည်းမှန်ထုတ်ချင်တာတွေကဘယ်ကနေစလာတာဒုက္ခတွေပေါ့ဗျာနော်အဲအမှုတော့တည်တယ်ဟုတ်နော်အမှုတည်ပြီမဲ့ဒီအမှုကကိုယ်ဒီမှာအကိုဖြစ်နေပြီဒီအမှုကကိုဖြစ်နေပြီလို့ဆိုတဲ့အခါကိုကိုယ်တိုင်ကအမှုရှင်ဖြစ်နေပြီလို့ဆိုတဲ့အခါကျတော့ကိုလောက်တာကိုကိုဟုတ်တယ်လို့ကလည်းပတ်ကြတာလေပတ်မြဲပဲနော်ကိုလောက်တာကိုကိုဟုတ်တယ်လို့ပတ်တဲ့အခါကျဒီမှုလောရတာကတော့ကောင်းနေတာကွာလူဖြစ်တော့တာပေါ့နော်
တကယ်တော့အကုသိုလ်မှုလုပ်တဲ့သူကလည်းပဲသူ့အမှုပြန်လုပ်တာလေးကပြီးသွားတယ်ဆိုရင်သူတော့အောင်မြင်ပြီဒီလိုပေါ့နော်လက်မှတ်ကိုထောက်ပါရနော်ကာမကုသိုလ်မှုဆိုရင်တော့မပြောနဲ့တော့နောက်တစ်ခါလက်တွေထောက်ပါပဲနော်ဒီပါကုသိုလ်မှုလုပ်တဲ့သူအိပါကုသိုလ်မှုလုပ်တဲ့သူတွေကလည်းပဲအဲ့ဒီလောကစောကားချက်တွေနဲ့စောကားတဲ့သူတွေကလည်းပဲဒိဋ္ဌိလို့သူတို့ကိုထင်ပြီးတော့ကိုထားထားပါနော်ထားထားပါဆိုတဲ့အခါကျတော့မသိဘူးရနော်အဲကံလုတာတွေသိတယ်အိပ်ပွားနေတာဟာဖြစ်ပြပဲရှိနေတာဆိုတာသိတယ်ယူပွားနေတယ်ဆိုတာရုပ်တွေပဲရှိနေတာပတိတွေပဲစိတ်နေတာဟောက်လာထက်လီဝင်တွေပဲရှိနေတာအဲထိုင်နာထားတာတွေလှုပ်ရှားချက်တွေပဲကြည့်နေတာလို့ဆိုတာထင်ရှားတယ်ပေါ့နော်အဲအဲ့လိုမျိုးလို့ကံနေတော့သိရပြန်နော်ကံနေသိပြီပဲဒီကံနေဟာအပြစ်ရှိသလားအပြစ်မရှိဘူးလားသူမသိဘူးဘာလို့ဆိုတော့အပြစ်ရှိသလားအပြစ်မရှိဘူးလားမသိဘူးလို့ဆိုတာပါအပြစ်ကဘာနဲ့တိုက်ခါပါတော့အပြစ်မဟုတ်တာဘာရှိတိုက်ခါပါတော့သူမသိဘူးလေတကယ်တော့အဲ့ဒါမသိတဲ့ခါကျတော့သူအပြစ်ရှိတာလည်းမသိဘူးအပြစ်မရှိတာလည်းမသိဘူးအကုသိုလ်မှုလုပ်တဲ့သူကလည်းပဲသူ့ကိုယ်သူကိုသူလုပ်ချင်တဲ့ဟာလုပ်ရတာဖြစ်တဲ့အတွက်သူ့အနေနဲ့ကောင်းနေတာပဲလို့ဖြစ်တာပဲပေါ့နော်အဲတချို့ဆိုရင်ရက်ကိုတရားသောက်တာပဲနော်အဲအဲ့လိုပဲဗိရှုရဲဆိုလည်းလုံးနဲ့ကိုယ်သေးကြတာပဲနော်အဲ့လိုမျိုးလိုဖြစ်တာတွေဟာတကယ်ကြတော့မကောင်းဘူးလို့မသိဘူးသူကတော့သိတာသိသူကသူသိရင်သိအဲသူကတော့ကောင်းနေတာပဲလို့ပဲသူကသိတာပေါ့သူလားတော့ဒီလွန်ကျူးချက်ဟာလွန်ကျူးတာကိုတော့ဖြေထင်ရှားပါတယ်လွန်ကျူးတာကိုတော့ထင်ရှားပေမဲ့လို့လည်းပဲဒီလွန်ကျူးတာဟာဘာဖြစ်လို့ဖြစ်တာတုံးလို့မသိဘူးဗျာအဲ့ဒီလွန်ကျူးတာဟာဘာဖြစ်လို့ဖြစ်တာတုံးလို့မသိတယ်လို့ဒီလွန်ကျူးချက်ကဘယ်ဖြစ်ကိုဖြစ်စေတော့လို့လည်းမသိဘူးယာအဲအဲ့ဒါကိုဗာဒရီသမားကြီးကတော့ပြောတာပေါ့နော်ဒီလွန်ကျူးချက်တွေဟာတဲ့မကောင်းဘူးတဲ့မကောင်းမှုတွေကိုမကောင်းကျိုးတွေကိုဖြစ်စေမှာတဲ့ဘယ်လိုဖြစ်စေမှာတော့လို့ဆိုလို့ရှိရဲ့အရေးအိုးကိုကြာပါတယ်ဟိုးလုံးရတဲ့နေပေါင်း8000လောက်ကအီဂျစ်နိုင်ငံမှာတော့သူသမိုင်းကလေးတို့တည်းကိုဖတ်ထားလေးမှားရလို့ပြောတော့အဲ့လိုမျိုးလိုလွန်ကျူးထားတဲ့သူတွေကသေလို့ရှိရင်မြေကြီးအောက်ထဲရောက်သွားပါတယ်ဗျာမြေကြီးအောက်ထဲကလည်းအခေါင်းကြီးနဲ့တူပါတယ်ဗျာအဲ့ဒီတည်းကပါတဲ့အလင်းရောင်လည်းတကျမှရှိဘူးတဲ့ဘာသားစရာဘာလည်းမရှိဘူးတဲ့ဘာတောက်စရာဘာလည်းမရှိဘူးတဲ့ဆိုတော့အတော့ကိုချေးမှာလို့ဆိုတော့မြင်ရတာပဲပို့လာတာနော်အဲ့တော့အဲ့လိုမျိုးလိုအဲလွန်ကျူးချက်ကိုတခါလဲပို့တော့အဲသူတို့တောင်ပေါ်ကပြောတော့တာပေါ့နော်သေပြီးနောက်ပင်ဖြစ်မှာအခုဒီကွာမင်းဆိုးကျင်တာတွေဆိုးနေပြီးရင်တော့မင်းသိပြီးရင်ကတော့အဲ့ဒီမြေကြီးအောက်ထဲကအပေါင်ကန်ကြီးတဲ့ကိုမင်းရောက်သွားပါလို့ဆိုတာမျိုးသူတို့ကြီးခါကပြောခဲ့တာပေါ့ဗျာဒါလဲနှောင်ဘွားပြောတာပဲလို့ပြောပါဗျာနော်ကဲအဲ့လိုမျိုးလို့အနည်းရှိထောင်လောက်ကဒီကြီးနိုင်ငံကအဲ့လိုပြောခဲ့တဲ့သမိုင်းရှိပြီမယ်အဲ့ဒီကဘယ်ဘာသာကိုဝယ်တာလို့မသိပါဘူးအခုရှိနေတဲ့ဘာသာတွေလည်းမပေါ်သေးပါဘူးဗုဒ္ဓဘာသာလည်းမပေါ်သေးဘူးဟုတ်နော်အဲဟိန္ဒူဘာသာလည်းမပေါ်သေးဘူးခရစ်ယာန်ဘာသာလည်းမပေါ်သေးဘူးမွတ်စလင်ဘာသာလည်းမပေါ်သေးဘူးညာနော်အဲဂျူးဘာသာလည်းမပေါ်သေးဘူးလို့ပြောရမှာပေါ့နော်ဟုတ်လို့ဆိုတော့ဂျူးဘာသာဆိုတာကလည်းပဲဟိန္ဒူဘာသာပေါ်ပြီးမှပေါ်တဲ့ဘာသာပဲညာနော်ဟိန္ဒူဘာသာကတော့တော်တော်ကိုစောတယ်ဟိန္ဒူဘာသာပေါ်ပြီးရဂျူးဘာသာပေါ်ဂျူးဘာသာပေါ်ပြီးနောက်ပိုင်းမှာဘုရားဘာသာပေါ်တယ်ဟိန္ဒူဘာသာနဲ့ဖောက်ခလိုက်တဲ့ဘာသာပေါ့ဗျာဘုရားဘာသာပေါ်တယ်ဘုရားဘာသာပေါ်ပြီးရနောက်ပိုင်းကျမှခရစ်တော်ပေါ်တယ်ဆိုတော့ခရစ်ယာန်ဘာသာပေါ်တယ်အဲခရစ်တော်ပေါ်ပြီးနောက်ပိုင်းကျမှအဲနေ့တော်တော်များများယာရီချီပြီးကြားပြီးပါမွတ်စလင်ဘာသာဆိုတာပေါ်လာတာဟုတ်ရနော်အဲ့တော့မွတ်စလင်ဘာသာဖြစ်ဖြစ်ခရစ်ယာန်ဘာသာဖြစ်ဖြစ်ဘုရားဘာသာဖြစ်ဖြစ်ဟိန္ဒူဘာသာဖြစ်ဖြစ်ဂျူးဘာသာဖြစ်ဖြစ်ဘယ်ဘာသာဖြစ်ဖြစ်နောက်ဘဝကြီးတွေပြောအနောဘွားကြီးတွေပြောတယ်ဆိုလို့ရှိရင်တော့ဖြင့်သူတို့ဟာတကယ်ကိုဒီမှာဖြစ်နေတဲ့ဟာတွေမသိဘူးလို့ပြောကြဆိုတော့ဒီမှာလုပ်တဲ့မကောင်းမှုကမကောင်းမှုမှန်းတော့သိရနော်မကောင်းမှုမှန်းသိရလို့ဘာဖြစ်လို့မကောင်းမှုလို့ခေါ်တာလဲလို့ဆိုလို့ရှိရင်သိပြီးတဲ့အခါကျမကောင်းလို့မကောင်းမှုလို့ပြောတာလေသူပြောတာပေါ့လားဗျာနော်မကောင်းမှုလို့ပြောခြင်းရဲ့အကြောင်းကအခုလောရတာမှာဘာမကောင်းလို့လဲဆိုရင်ဥပမာလူတယောက်ကသူကျန်တဲ့သက်နေတဲ့ယောက်ျားတယောက်ယောက်ဖြစ်ဖြစ်သ
ူကြိုက်နေတဲ့နေတဲ့မိမတယောက်ယောက်ဖြစ်ဖြစ်သူတို့တယောက်ဟာဘယ်သူမှတခါတည်းအဲမပေးစားချင်ဘူးဆိုပေမဲ့သူတို့ကသာသူတို့ယူချင်ယူကြတယ်ပေါ့နော်ယူပြီးကြလာဖာဖာရွင်ရွင်နဲ့တခါတည်းနေကြထိုင်ကြတယ်ဒါဆိုရင်သူ့အနေနဲ့ကောင်းနေတာပဲမဟုတ်လားဗျာနော်သူခံစားချက်ကကောင်းနေတာပဲလို့ဆိုတဲ့ခါကျတော့အာဒါကောင်းတာပဲဟာလို့ပြောတာမဟုတ်လားဗျာသူတို့ကိုသူတွေကိုဆီလိုက်တော့တာကောင်းနေတာဟာလည်းမပြောတော့ဘူးလားဗျာပြောပါပဲဗျာတော့ဟုတ်ကဲ့တော့ကောင်းနေတာဆိုတဲ့အခါကျသူခံစားချက်ကကောင်းနေမှာတော့ကောင်းတာပေါ့နော်အဲကောင်းနေတာပြောပါညကြိုင်တော့ချောင်းတူပေါ့နော်အဲအဲ့လိုဖြစ်တာပေါ့ဒါတည်ပြီးနောက်မှချောင်းဆိုးမှာမဟုတ်ဘူးဗျာနော်သူ့ရဲ့ဟိုကသူ့နေပါလားအဲသွားလိုက်ဟိုဟုတ်လားပါပါသေးတာကျောင်းသူပြောသိရတော့မားတော့ဘောကပေးတာသိလို့ပေးပါဟာသဘောတရားမပေးဘူးခင်ဗျာနော်တကယ်တမ်းကတော့ဘယ်မကောင်းမှုဖြစ်ဖြစ်ခံစားချက်ကကောင်းနေဗျာနော်ခံစားချက်ကကောင်းနေဆိုတော့သူကသိတာကအဲ့ဒီမကောင်းမှုကလည်းပဲခံစားချက်ကောင်းနေတဲ့ခါကျကောင်းတာပဲဟုတ်လားဗျာနော်အဲ့လိုဖြစ်တာဗျအဲ့လိုဆိုတဲ့ခါကျတော့ဘယ်တော့ဘွားကိုမကောင်းဘူးလို့အခုဒီကခံစားချက်ကောင်းတဲ့ဟာကတော့ဘွားမကောင်းဘူးလို့ဆိုတော့ကျတော့လေဘယ်သိယုံတယ်ကြပါဘူးနော်ဒီကလက်တွေ့ကောင်းနေမှာဥစ္စာကြီးပဲတော့ဘွားကြမှာမကောင်းတာများပြင်ဟာတို့တော့ဘွားမတိပါဘူးဆိုပြီးတော့အဲ့ဒါတို့မကောင်းမှုလည်းပဲလုံးရတော့တာလို့ဆိုပြောကြတယ်ပေါ့နော်ဗျာဟုတ်ကဲ့ယူပါတွေလည်းပွားနေမှာပဲအာယူပါတွေလည်းပွားနေကြတာပဲဟုတ်တယ်မလားနော်အဲ့လိုပဲကာမကုသိုလ်တွေဆိုလည်းတခါတည်းထိုင်နေပုံနေနဲ့ကိုပွားနေကြတာပဲမဟုတ်လားပွားနေကြတာပဲအဲ့လိုပဲအကုသိုလ်ဆိုတဲ့သူတွေလည်းပဲနင်းနေတော့မဟုတ်ပါဘူးလူတိုင်းဒီဘက်ကိုပွားနေကြတာပဲလို့ပြောကြတယ်နော်အကုသိုလ်ကံတွေလည်းပွားတယ်ကာမကုသိုလ်ကံတွေလည်းပွားတယ်ယူပါကုသိုလ်ကံတွေလည်းပွားတယ်အာယူပါကုသိုလ်ကံတွေလည်းပွားတယ်ဗျာနော်ကဲအဲ့လိုမျိုးလို့ပွားနေကြတယ်ဆိုတော့ဘာဖြစ်လို့ပွားတာတော့လို့မေးအဲ့ဒါတွေရဲ့အကျိုးတွေကအကုသိုလ်ကံကလည်းပဲသိပြီးနောက်မှအကျိုးပေးမှာဒါပါကုသိုလ်ကံကလည်းသိပြီးနောက်ကျရင်ကောင်းကျိုးကိုပေးဦးမှာဟောဒီလိုပြောတယ်ဗျာယူပါကုသိုလ်ကံကလည်းပဲသိပြီးနောက်ကျရင်ဘုကောင်းကျိုးကိုပေးဦးမှာအာယပါကုသိုလ်ကံကလည်းသိပြီးနောက်တခါတော့ဘာမှကိုမဖြစ်ပဲနေတဲ့ငြိမ်းတဲ့ကောင်းကျိုးကိုပေးဦးမှာနဲ့အလိုပြောကြတာဗျာ။နောင်ဘဝကြီးဝင်လာတာကတော့ဖြစ်အလုရှုပ်သွားတာလို့ဘယ်လိုပြောကြသူပေါ့နော်။အဲ့တော့အဲ့ဒီနောင်ဘဝကိုတကယ်ပဲဒါသူ့တို့ဖျားဆိုလို့ရှိရင်လုံးလုံးမပြောဘူးလို့ဆိုတဲ့အကြောင်းတွေကိုပြောခဲ့တယ်ဗျာနော်။မပြောဘူးလို့ဆိုတဲ့အကြောင်းပြောရတဲ့အနေတော့မှပဲမရဘူးဗျာနော်။အဲဗုဒ္ဓဘာသာတွေဟာနောင်ဘဝကိုပဲယူဆနေကြတာဗျာနော်။အဲ့တော့ဘယ်လိုလုပ်ပြီးဒီကံ၄မျိုးလောကကိုစော်ကားတဲ့လောကပေါ်မှာကျူးလွန်တဲ့ကျူးလွန်ချက်တွေကိုကျူးလွန်မှဘယ်သိပါတော့ညာတော့နောက်ဘဝကောင်းမယ်လို့ဆိုတော့အဲဒါတွေကကောင်းနေပါလို့လည်းမှတ်ယူတော့မှာမဟုတ်လားဗျာအဲအဲ့လိုမှတ်ယူပြီးဆိုတော့ဒါတွေကကျူးလွန်ချက်တွေလို့မသိဘူးတော့တော့မသိတော့ဒီကံ၄ကိုလောက်ကြတာပေါ့လို့ဒီလိုပြောရမှာပေါ့တော့အဲ့တော့ကံမဲသိပြီးတော့ကံရဲ့အကြောင်းတော့လည်းပဲမသိဘူးအဲ့ရဲ့ဒီကောင်းမှုမကောင်းမှုကောင်းကျိုးမကောင်းကျိုးဖြစ်နေတဲ့အကျိုးလည်းမသိဘူးအဲကံမဲ့သိပြီးတော့ကံရဲ့အကြောင်းလည်းမသိကံရဲ့အကျိုးလည်းမသိဆိုတဲ့အခါကျတော့ကံကတော့လုံးတဲ့အရာတိုင်းသူ့ကိုခံစားချက်ကတော့အကောင်းကြီးပဲဖြစ်နေဗျာနော်မကောင်းတာကတော့အင်တန်ကိုနည်းတယ်လို့ပြောကြပါဆိုဗျာနော်အဲတော့အတော်ကိုနည်းတယ်ဆိုတာစိတ်တွေနဲ့ကြည့်လိုက်လို့ရှိရင်စိတ်တွေတစ်ခုရုပ်90လောက်ရှိရတာကစိတ်ကလေးနှစ်ခုလောက်ပဲဒုက္ခဖြစ်တဲ့စိတ်ဆိုတာပါတယ်ဗျာနော်။ပြန်တဲ့တခါတည်းစိတ်တွေကတော့ဖြစ်အကုန်လုံးသောမနတ္တတွေနဲ့ဥပ္ပခတွေကြီးတယ်ဗျာနော်။သောမနတ္တဆိုတော့ဝမ်းမြောက်တာပဲဗျာ။ဥပ္ပခဆိုတာကတော့ပြေဝတာပေါ့နော်။ပြေဝတယ်ဆိုတာသူ့အနေနဲ့ဈေးကျနေတယ်ဆိုတဲ့ဟာပေါ့ဗျာနော်။ဟုတ်။သူကသာသာဝမ်းမြောက်တဲ့ခံစားချက်တော့မဟုတ်ဘူး။ပြေဝနေတဲ့ထားကြပါဗျာ။ဟုတ်ပါ။ဟောအဲ့ဒါလိုဖြစ်တဲ့အခါကျတော့အဲအဖြစ်ဖြစ်ဖြစ်သူတို့ကကောင်းတယ်ကြီးတယ်ပဲ။ဒီဘယ်ဒီကနေ့ဟာကားလည်းကောင်းတာကြီးတယ်ပဲလို့သူပြောတာပေါ့လား။အဲ့တော့သူတို့ကဒီကရဲ့အကြောင်းလည်းပဲမသိဘူး။
ဒီကရဲ့အကျိုးလည်းပဲမသိဘူးလို့ဆိုလိုက်တယ်အဖန်ကမသိဘူးလို့ဆိုလိုက်တာကြတော့ဟောအဲ့ဒါတွေကနေပြီးတော့အကောင့်တွေဆိုပြီးတော့လုံးကြတော့တာပေါ့ကိုကြားရောက်တဲ့ဟာကိုလုံးတော့တာပဲဗျာနော်အဲလုံးကြတော့တာလို့ပြောရအောင်ဘယ်သူကပြောလဲပဲအဖေကပြောတာစီတော့ဖေးမိဘူးနေရရင်တော့အဲဖေးပြောတယ်ဗျာနားတော့ပါပေါ့နော်အာဘေးကတားပြလို့ရှင်လည်းပဲအမေမိဘူးတရားရင်တော့ဒီနေ့လိုက်နာမှာပေါ့နော်ဆရာသမားကတားပြရင်လည်းပဲဆရာသမားကိုလည်းပဲကိုကအာကိုမိဘူးနေရတာဒီမှာဒီနေ့လိုက်နာမှာပေါ့နော်ကိုကတော့မလိုက်နာချင်ဘူးပြုလို့ချက်ဘူးပေါ့ဗျာနော်ပြုလို့ချက်ကိုအမြင်မြင်ဘူးဘာဖြစ်လို့မမြင်နေတာတော့လို့ရှင်တော့အကျိုးမသိဘူးအကျိုးတွေမသိတာလားလို့မေးဒီကရဲ့အကြောင်းလည်းမသိဘူးနော်အဲဒီကရဲ့အကြောင်းလည်းမသိဘူးဒီကရဲ့အကျိုးလည်းမသိဘူးလို့ဆိုရင်ဒီကနဲ့ဆက်လျင်းလို့ဒီကျူးလွန်ချက်တွေနဲ့ဆက်လျင်းလို့စိတ်အားသာတုံးပါတယ်လို့ဆိုတဲ့အဖြစ်မှရှိခုရဟုတ်နော်ဒီကနေ့ပေါ်မှာအားသာပဲရှိနေပါပဲဟုတ်နော်ဒီကနေ့ပေါ်မှာအားသာရှိနေတယ်ဆိုရင်တော့ဒီကနေ့ကလည်းပြန်ပြီးတော့ပဲဖြစ်နေပါပဲဟုတ်နော်အကုသိုလ်ကံလုပ်တဲ့သူကလည်းအကုသိုလ်ကံကိုအားသာရှိနေတဲ့ဆိုရင်အကုသိုလ်ကံပြန်လုပ်ဖြစ်ပါပဲဒါမှကုသိုလ်ကံလုပ်တဲ့သူကလည်းပဲဒါမှကုသိုလ်ကံပေါ်မှာအကျိုးလည်းမသိအကြောင်းလည်းမသိလို့ဆိုရတာကြသူလို့ရတဲ့ကာမကုသကံပေါ်မှာအာသာရှိနေမှာပဲမို့လားအာသာတစ်ပြင်းပြင်းနဲ့ထနေတယ်ရှင်တော့သူကနေတက်နေနောက်ထပ်လည်းလှုပ်ရှင်နေနောက်ထပ်လည်းလှုပ်ရှင်နေနေပဲဖြစ်နေပါမှာမို့လားဗျာအဲယူဝကုသကံအာယူဝကုသကံနေနဲ့ကျူးလို့နေသူကလည်းပဲအဲ့ဒါကြီးကျူးလို့မိတဲ့သူကသူကျူးလို့ရခြင်းအကြောင်းလည်းမသိဘူးသူကျူးလို့ရခြင်းအကျိုးလည်းမသိဘူးလို့ဆိုရတာကြတော့သူဒီယူပါယူပါကနေလောရတာပေါ့မှာအာသာကတော့တကယ်ကိုတခြားကြတယ်ဖြစ်နေမှာပဲပေါ့လားအဲ့ဒီအာသာဖြစ်နေတာတွေကိုပါဠိလိုပြောရင်တော့အာတဝေတွေအာတဝတွေဖြစ်နေတာလို့သူပြောရမှာပေါ့နော်ဒီအာတဝတရားတွေရှိနေမှာတော့ယူစည်းတယ်လို့ပြောပါလေဗျာအာတဝတရားဆိုတာလေယူစည်းဥဒိကနေဖြစ်မှုရတဲ့ဒါတွေယူစည်းထွက်နေတာပဲလို့ဆိုရတဲ့ကျတော့ဒီကနေကတော့လုံးတော့မှာပဲမဟုတ်လားဗျာအဲ့ကြောင့်ဒီကံနေကမဖြတ်နိုင်ကြဘူးလို့ပြောပါတော့เนาะဒီကံနေကမဖြတ်နိုင်ကြဘူးအဲ့ဒီကံနေမဖြတ်နိုင်ကြတယ်ဆိုကဲအဲ့လိုစီဘယ်လိုလုပ်တော့ဘောဒီကံဒီကျူးလွန်မှုလောကကိုကျူးလွန်မှုအကြောင်းကလေးတင်ဘုရားပြောခဲ့တာဟုတ်ပဲ ਨੇ ဒီလောကကိုကျူးလွန်ရခြင်းဟာဘာကြောင့်ကျူးလွန်တာလို့ဆိုတာလည်းပဲသူတို့ဘုရားပြောခဲ့တယ်ညအဲဒီအရူကျူးလွန်တဲ့အတွက်ဖြစ်ပွားတဲ့အကျိုးကိုလည်းပဲဟောဖယ်အကျိုးတွေဖြစ်တယ်လို့ဆိုတော့သူပြောတယ်။အဲ့ဒီပြောချက်ကသင်မချင်းချားတော့ပါဘူးလို့တော့ပြောမလို့ဖြစ်နေတယ်ဗျာနော်။အနည်းဆုံးကျူးလို့မက်ကြီးရှိချဲဆိုပြီးတော့ရှိတယ်ပေါ့လားဗျာ။အရိယမက်ကြီးရှိချဲဆိုတာကဒီကနေဖြတ်တဲ့ဟာတွေပြောတာပါနော်။အရိယမက်ကြီးရှိချဲဆိုတာဒီကနေဖြတ်တဲ့ဟာတွေပြောတဲ့အခါကျတော့သမုဒိယမက်ကြီးရှိချဲလို့ပြောတာမိခာမက်ကြီးရှိချဲပါနော်။မိစ္ဆာမဂ်ကြီးရှိချက်ကြတော့ဒီကနေဖြစ်တာလေးကြောင်းပြောတာဟုတ်နော်အဲ့တော့အရိယမဂ်ကြီးရှိချက်ကတော့ဒီကနေသတ်တာပြောတာအဲ့ဒါလိုမဟုတ်တဲ့သမုဒိယမဂ်ကြီးရှိချက်ကတော့မိစ္ဆာမဂ်ကြီးရှိချက်ကတော့ဒီကနေဖြစ်တာပြောတာဗျဒီကနေဖြစ်တာပြောတဲ့အခါလေးဒါလေးလည်းပဲတရားဟောတာမရှိပါဘူးဟုတ်နော်အဲ့ကျွတ်တော့သဘောနဲ့အဲသဘောနဲ့အာဒီတက်ပြီးဒီကလာပြောပြရတာပါနော်ပြန်ဆိုကြပါစို့အဲဝိသဒိဋ္ဌိဆိုတာရှိတယ်လို့ကြားဦးတယ်ကနော်ဝိသသင်တပ်ပါလို့ဆိုတဲ့ဟာလည်းရှိတယ်လို့ဆိုတာကြားဦးတယ်ကနော်အဲဝိသဝါစာတို့ကမ္မန္တတို့အာဇီဝတို့ဆိုတဲ့ဟာတွေလည်းအထင်ရှားပဲသိနေရတယ်ပေါ့နော်အဲဝိသဝါယာမလို့ဆိုတာတွေတို့သတိလို့ဆိုတာတွေတို့ဝိသသဘာတိလို့ဆိုတာတွေလည်းပဲအထင်ရှားရှိနေတာပဲမဟုတ်လားအဲ့တော့မိစ္ဆာမဂ်ကြီးရှိချက်ရှိတယ်ပေါ့နော်မိစ္ဆာမဂ်ကြီးရှိချက်ကဘယ်လိုလဲပတ်နေတာတုံးပေါ့မိစ္ဆာမဂ်ကြီးရှိချက်ကဘယ်လိုလဲပတ်နေတာဆိုတာဒါသိလို့ရတော်တော်အရေးကြီးတယ်ဗျာတော့ဒါကိုတဏ္ဍာမဂ်ကြီးရှိချက်လဲတာကိုကြည့်ပြီးကြလားဟောတဏ္ဍာမမဟုတ်ခဲနဲ့ပဲသူကတော့ပြောင်းပြန်လဲမှာပေါ့လို့ပြောရမှာပေါ့နော်တဏ္ဍာကမိစ္ဆာမဂ်ကြီးရှိချက်နဲ့လဲထားတဲ့ဟာကိုတဏ္ဍာမဂ်ကြီးရှိချက်ကတော့ပြန်ဖြစ်တယ်ဟုတ်ပါဘူးအဲမိစ္ဆာမဂ်ကြီးရှိချက်နဲ့လဲထားတာကဘယ်လိုလဲသလုံးလို့ဆိုလို့ရှိရင်ဝါစာရိကမန္တရီအာဒီဝရီနဲ့မိစ္ဆာလုံးငါ့ကိုလုံးပြီးခေါ်တော့ဗျာမာမာရွေစကားကိုပြောပြီးမာမာရွေအပြုတ်မူကိုပြုတ်ပြီးမာမာရွေအနေထိုင်ကိုနေထိုင်ပြီးဆိုရင်ဒ
ါမိစ္ဆာတိလာတွေပဲပေါ်လာရနော်အဲအဲ့ဒီမိစ္ဆာတိလာတွေကိုလှုပ်ပြီးလို့ဆိုလို့ရှိရဲ့မိစ္ဆာတိလာလှုပ်တဲ့အတွက်လှုပ်ပြီးပြီးရောလားလို့မေးဘာကျိုးတော့ရှိမလားလို့မေးရဲ့အကျိုးကမမြင်ရဘူးပြန်တော့တကယ်တော့မိစ္ဆာလည်းပဲမလှုပ်ဘူးသူရဲ့လို့သိသိရှိပါဘူးပြန်တော့အပြောစင်လည်းမိစ္ဆာပြောပြောတာပဲမိစ္ဆာဝါစာပေါ့နော်အပြုမူအပြည့်လည်းမိစ္ဆာအပြုမူပြုမူတာပဲမိစ္ဆာကမ္မန္တပေါ့နော်အဲအနေထိုင်အပြည့်လည်းမိစ္ဆာအနေထိုင်ဟာနေထိုင်မိတာပါပဲဗျာမိစ္ဆာအာဇီဝပေါ့နော်မိစ္ဆာအာဇီဝဖြစ်ဖြစ်မိစ္ဆာကမ္မန္တဖြစ်ဖြစ်မိစ္ဆာဝါစာဖြစ်ဖြစ်လူတိုင်းမနေဘူးတဲ့မဖြစ်ဘူးတဲ့လူမရှိပါဘူးဗျာနော်ဖြစ်ပြီးရင်ပြီးရောလားလို့ကြီးအာဖြစ်ပြီးပြီးရမှာမဟုတ်လားဟောဘယ်လိုဖြစ်တယ်ဗျာနော်အဲလောက်သူအနေနဲ့ကတော့ဒီမိစ္ဆာဝါစာကမ္မန္တအာဇီဝရေဟုတ်တယ်ငါတော့မိစ္ဆာဝါစာတော့ဖြစ်ပြီးပြီဖြစ်ပြီးပြီးပြီအဲ့လိုငါသမိစ္ဆာကမ္မန္တကိုသူများကိုရိုက်တာပုဒ်တာသတ္တဆက်တာကိုလုပ်ပြီးပြီဖြစ်ပြီးပြီးပြီဒီလိုသင်တာမဟုတ်လားနော်မိစ္ဆာအာဇီဝဆိုတာသူများပေါ်ပါပြန်တာကိုရှစ်ခေါက်ချိုးပြီးတကလားခါရဲထိုးပဲကြိတ်မယ်နဲ့အဲဇတိဇာသန်းကြီးတွေကိုနေတာမျိုးလဲလုပ်ခုကြတာပေါ့နော်အဲ့ဒါလဲလုပ်ပြီးပြီးပြီအလိုမျိုးလိုထင်တာဗျနော်အဲပြောသေးတယ်တချို့ကငါတို့ကတဲ့အဲစိတ်တို့ရုပ်တို့တာပေါ့နော်ငါတို့ကစိတ်ကောင်းမဲ့တယ်ဘာမှမဖြစ်ဘူးနဲ့သူကပြောသေးတာမဟုတ်လားဗျနော်အဲတကယ်တော့ဒီမိစ္ဆာဝါစာကမ္မန္တအာဒီဝဖြစ်တဲ့တိလာတွေကိုလုံမိပြီးသွားပြီဆိုရင်အဲလုံမိတဲ့အတွက်ကတော့မေ့ဗျာဘာဖြစ်တယ်လဲမေ့ပါဘူးကိုပြောမိတဲ့ဟာကိုပြေးပါဗျာမပြေးပါဘူးကိုပြုမှုလည်းမိခါမှုလည်းပဲပြေးပါဗျာပြေးပါဘူးကိုရဲ့မျက်နှာနေထားကိုလည်းဘာချိုးထားတဲ့အမှုလည်းပဲကဲပြောက်ပလိုက်ပြောက်ပလိုက်လို့ဘာမှကိုမရှိတော့ဘူးဖြစ်အောင်ပြေးလို့ရပါဗျာပြေးပါဘူးဗျာရဘူးဗျာနော်မပြေးဘူးဗျာနော်အေးအဲ့ဒါမမေ့တာဟာနံပါတ်၁ကတော့အနုတ္တိယအကျိုးပဲဗျာနော်အနုတ္တိယအကျိုးပဲဗျာသူမမေ့ဘူးမမေ့ဘူးလို့လည်းသူတတိယနေတယ်လို့မသိဘူးပြတော့မသိလို့ပြတော့သူ့အနေနဲ့တကယ်မေ့နေရလားဆိုရင်မမေ့ပါဘူးပြတော့အဲ့လိုပဲသူများပြစ်စီကိုကိုဟုတ်တော့သူများကိုလိန်လိန်ငါဘယ်တော့ကလိန်ငယ်ဘူးတယ်ငါဘယ်တော့ကခုလည်းဘူးတယ်ဆိုတာပေါ့ဗျာနော်တကယ်ကတော့အမြဲတမ်းသူသိနေသလားဆိုရင်မသိပါဘူးအဲ့ဒီအစီအအိတ်နေတဲ့အတီးပြနော်အဲမသိဘူးလားပြောတာသူပြပြတွေးလိုက်ငါတော့သိရပါတော့ဩဩအဲ့ဒါဟာမိစ္ဆာဝါစာကမ္မန္တအာဇီဝကြောင့်ဖြစ်တဲ့မိစ္ဆာတိကပ္ပပဲတိကပ္ပဆိုတာအတွေးပေါ်ပြောတာပဲနော်ကဲသူလုပ်ဘူးတဲ့ဟာသူပြတွေးရမြောက်လားမရပါဘူးခင်ဗျာအဲ့ဒါတွေးရလို့မတွေးဝဲထားလို့ရှင်တော့အဲ့ဒီနေတယ်တော့မရှိဘူးလားဗျာခင်ဗျာမတွေးဝဲထားရင်တော့မတည်ဘူးဖြစ်တာပေါ့နော်ကဲသာသူ့ကိုခိုးဘူးတာပဲသာသူ့ကိုလိန်ဘူးတာပဲဟုတ်တော့ပါနော်သာသူ့လိုမရှိနေတဲ့အမှုငါမှားဘူးတာပဲသူသိပါတယ်ဗျနော်အဲ့ဒါမိစ္ဆာတင်တတ်ပါပဲလို့သူပြောရမှာပေါ့နော်ကဲဒီတင်တတ်ပါကဒီတင်တတ်ပါလဲကြားလာပြီပဲငါတရားလေးကဘယ်လိုဒေချာစဉ်းစားကြည့်အောင်ပါပဲဆိုတော့လှုပ်လိုက်ရင်ပေါ်ရတယ်ပေါ်မလာဘူးလားပေါ်လာပါဗျာဒီလှုပ်ခဲ့တဲ့အတိုင်းကလည်းပုံပေါ်လာမှာတော့ပါဗျာဟောအဲ့ဒါမိစ္ဆာဒိဋ္ဌိပဲဗျာပုံမောလာအောင်အတိဖြစ်တာမြင်တယ်လို့ပြောရတာပေါ့နော်မျက်စိနဲ့မြင်တာမဟုတ်ဘူးဒါပြောဆိုစိတ်နဲ့မြင်တာပေါ့နော်ဟောအဲ့ဒါကိုဒါသူ့ရဲ့မှားရွေးတဲ့လှုပ်ချက်ကိုပြန်ပြီးတော့ပေါ်နိုင်တာဟာမိစ္ဆာဒိဋ္ဌိပဲဗျာနော်ကဲမိစ္ဆာဒိဋ္ဌိပြန်တော့တခြားကြီးလို့သွားအောင်မြင်နေလို့ဖြစ်ဘူးနော်မဟုတ်တဲ့အဟာကြီးကိုအဟုတ်မြင်နေတာပါဗျာဟုတ်တရားဖြစ်နေသူပြန်ပြီးတော့ပေါ်နေတာတော့ပါအဲအဲ့ဒါတော့ဖြစ်ဝိဇ္ဇာဒိဋ္ဌိကသူ့ဟာသူဖြစ်တာလားဆိုဒီတတ်မှာမဖြစ်ဖြစ်ပါမလားဖြစ်ပါဗျာသူ့အတွေ့အပြန်ပေါ်ထိုင်လို့သာသူ့အမြင်ကိုပြန်ပြီးတော့ပေါ်တာဗျာနော်ဟောပြန်ခေါ်လိုက်တယ်ခင်ဗျာဝိဇ္ဇာသင်္ကပ္ပဝိဇ္ဇာဒိဋ္ဌိဒါပဲလုံးလုံးဖြစ်တာလို့ဆိုရင်တော့သူ့တို့ဒီဝါစာကမ္မနာအာဇီဝပြောင်းပြန်ပြန်လေဟုတ်ကဲ့နော်အဲဝါစာကမ္မနာအာဇီဝကကျုပ်တို့ဒီသမာကြတဲ့ခါကျတော့ဒီလိုမိစ္ဆာဒိဋ္ဌိနဲ့မိသမာဒိဋ္ဌိနဲ့သမာသင်္ကပ္ပဖြစ်မှာဝါစာသမာဝါစာကမ္မနာအာဇီဝတွေကလည်းတန်းဖြစ်တော့တာပေါ့လားမှန်ပါဗျာ။ဟောအခုကျတော့မဟုတ်ဘူး
ဝါသကဗနာအာဒီဝါရီအမိခါဖြစ်တဲ့အခါကျတော့ဟောတင်ကပနဲ့ဒိဋ္ဌိနဲ့ဖြစ်တော့တာနော်ကဲအဲ့လိုမျိုးများမြင်နေပြီအတွေ့အကြုံမြင်နေပြီဟုတ်လားအတွေ့အကြုံမြင်နေပြီဆိုရင်အဲသူ့ကိုလည်းပဲပြန်ပြီးမဝင်စားပဲနေလို့ရပါမလားမရပါဘူးဗျာဟုတ်အဲ့ဒါတဝင်စားစားနဲ့စိတ်ကိုအဲ့ထဲမှာထည့်ပြီးပဲကြည့်နေတော့မှာနော်စိတ်ကိုတဝေစားစားနဲ့ကြည့်နေတော့ဝိတေဝိသရာပိဋိဒုက္ခဧကခေရာဘာညာနဲ့ခရဇာနေဝင်တော့တာပေါ့နော်ကဲဇာနေဝင်ပြီလို့ဆိုတဲ့အခါကျတော့ဟောဝိသသမာတိဖြစ်တယ်လို့ပြောပါမဟုတ်လားဗျာနော်ကဲဝိသဒိဋ္ဌိကနေဝိသသမာတိကိုဖြစ်စီတယ်ဗျာနော်တကယ်တော့သမာသမာတိကနေပြီးတော့သမာဒိဋ္ဌိကိုဖြစ်စီတာဖြစ်တယ်သမာဓိသမာသမာဓိကနေပြီးတော့ဖြစ်နေတာကသမာဓိရှိအဲမိစ္ဆာသမာမိစ္ဆာဒိဋ္ဌိကဖြစ်နေတာမိစ္ဆာသမာဓိသူကပြောင်းပြန်ကြည့်ရတာနော်အဲ့လိုဆိုတော့ဒီပဲရင်ရှိချက်ကိုပြောင်းပြန်ကြည့်တော့ကြည့်ရလို့ရှိရင်တကယ်ကိုအဲ့တိုင်းကိုတွေ့ရပါပါဗျာနော်ဒါတွေကအကျိုးတွေနော်ဘောက်လို့ဆိုကိုခိုးထားဟုတ်တယ်ကိုလိန်ထားဟုတ်တယ်ကိုပါထားဟုတ်တယ်ဆိုရင်ဒီမှားထားတဲ့မှားထားချက်အတယောက်နဲ့တယောက်သူများသားမယားဟိုဒီကရဲဘာနေပါထားတယ်ဆိုရင်ဒီမှားထားပြီးတော့မေးမေးပြောပြောနေလို့ရပါမလားဗျာမရပါဘူးဗျာသူကလည်းပဲတစ်ခါလဲဒါမိစ္ဆာသင်္ကပ္ပတော့ဒီကြောကြောနဲ့ဝင်းနေမှာပဲမဟုတ်လားဗျာမှန်ပါဗျာအဲ့ဒီမိစ္ဆာသင်္ကပ္ပလို့ဆိုရဲအတွေ့အော်ဝင်းနေပြီဆိုရင်ယူလို့ရလဲပေါ်မလာပဲလူကဗျာပေါ်မိစ္ဆာသိတိရလဲဖြစ်နေမှာပဲနော်သူဖားခဲ့တုန်းကဘလူမူယာတွေဟုတ်မူယာတွေဟုတ်တယ်မလားနော်အဲ့ဒါတွေဖြစ်ပြီဆိုရင်ဓာကြီးကိုစိတ်ကညီမဖြောင်းနိုင်ဘူးညတဝင်သားသားနဲ့နေမှာပေါ့ဘယ်မြင်မနေဘူးလားအာနေတာပေါ့နော်အာတိတ်နေတာပေါ့နော်ဒါလည်းဟိုကအဲဒီမှာနော်ဖတ်တာမှာအဲခရေဘူးရှူတာတွေအဲနောက်ပါပြေသွားတာတွေနော်အဲနေခတ်နေပါတွေသွားတာတွေဟုတ်တယ်မနော်ဒါတွေဆိုတမြင်မြင်နေတာပေါ့နော်အဲတမြင်မြင်နေနေပြီဆိုတော့တော့မိစ္ဆာတိတိဖြစ်တာပဲဗျာနော်အဲမိစ္ဆာတိတိဖြစ်တာနေပြီးတော့ဒါလည်းကျွန်တော်တို့ကနေပြီးတော့ဒါကြီးကိုဝင်စားပြီးသလားဟာတော့ဘောင်းနေပါအခုတခါတော့ငါခံစားချင်ပါသေးတယ်ဆိုတော့ပြောလဲပေါ်ရပါတော့ပေါ်ရပါဘူးဗျာအဲမပေါ်ဘူးတော့ဘူးလို့ဆိုတော့နည်းနည်းဟိုရင်းဖြစ်ထားတာပါဗျာဖြောက်ထားတာပါနော်တကယ်တည်းကတော့ပေါ်ရပါပေါ့ဗျာနော်အဲ့ဒါပေါ်ပြီလို့ဆိုရင်စိတ်ကလည်းနိုးနေရတော့ပါပဲဗျာစိတ်ကနိုးနေမှတော့စိတ်ကလည်းကြွပါပြီတော့ဗျာကြွပါပါဗျာကြွပြီလို့ဆိုလို့ရှိရင်စိတ်ကြွတဲ့အတွက်ကလည်းပဲဒီမိစ္ဆာအာဇီဝကလည်းပြန်မကြည့်ပြီဘူးလားဖြစ်တာပဲခင်ဗျာဒီတော့ဖြစ်တာတော့ခုနအကုသို့မှုလုံးလို့ရှိရဲ့အကုသို့မှုကိုပဲပြဖြစ်တာပြလဲပြောမလာဘူးလားဗျာဖြစ်တာဝါစာကမဏအာဇီဝဝါစာကမဏအာဇီဝနေပြီးတော့သင်္ကပ္ပဖြစ်တယ်အဲဒိဋ္ဌိဖြစ်တယ်သမာဓိဖြစ်တယ်တတိဖြစ်တယ်ဟောဝါယာမဖြစ်တယ်အဲ့ဒါဒီဘယ်ရောက်လို့ဟောဝါစာကမဏအာဇီဝကြီးပြမပြောဘူးလားဗျာပါပါဗျာဘူးလဲနေတာဗျာနော်အော်ခုနကတော့သင်္ကပ္ပနဲ့အဲဒိဋ္ဌိကတော့အနုတ္တိယပေါ့ဗျာနော်အဲ့ဒီကအနုတ္တိယကိုသွားနေပြီးတော့ပေါ်ပြီးတခါလာအဲဒီခါလဲသမာဓိနဲ့သတိနဲ့အဲဝိရိယတော့အဲ့ဒါတော့တကယ်ကိုပေါ်လာခြားလာပြီးတော့ခေါ်တော့နော်အဲ့ဒါတော့ဘယ်လိုပေါ်မလဲဆိုတော့ဘာအဲကိလေသာပေါ့နော်ဘာကိလေသာတော့လို့ပြောလို့ရှိရင်ကတော့ခြားတဲ့ကိလေသာပေါ့နော်ပေါ်ကတော့အိတ်တဲ့ကိလေသာပေါ့နော်ဒီအချက်၅ချက်ကဒီတိဏ္ဍပရဲ့ဒိဋ္ဌိရဲ့သမာဓိရဲ့တတိရဲ့အာဝါယမရဲ့ဒီအချက်၅ချက်ကဝါယမရဲ့တတိရဲ့သမာဓိရဲ့ကသူကထတယ်ဟုတ်ဘူးနော်ဆိုရင်ကတော့အဲအိတ်တဲ့ဟာပေါ့နော်တိဏ္ဍပနဲ့အဲဒိဋ္ဌိရတော့အိတ်တာပေါ့နော်အဲအဲ့ဒီအိတ်တဲ့ကိလေသာနဲ့အိတ်တဲ့ကိလေသာနေပြီးတော့မထတဲ့ကိလေသာကိုဖြစ်ထတဲ့ကိလေသာထလာပြီဆိုရင်ဒီဝါသကမဒအာဇီဝတွေလည်းပဲဘာပါလဲဒီလိုရပါတော့လားဗျာဟုတ်မရတော့ဘူးလို့ဆိုကြတယ်။ဩဝါသနိကမဒအာဇီဝတော့လူတိုင်းသိတယ်နော်။ဩဒီလူကတော့အပြုတ်ရယ်ပါလိုက်တာဒီလူကတော့အပြုတ်ရယ်ပါလိုက်တာဒီကတော့အနေထိုင်ကပါလိုက်တာနဲ့ဆိုတာမျိုးလို့လူတိုင်းကနေသိနိုင်ပြီပဲ။ခုနတော့ဟာသိက္ခာပနဲ့ဒိဋ္ဌိရတော့ခဲ့လူတွေသိပါမလားဗျာ။ဘူးတော့ကမသိဘူးဗျာနော်။သူကိုယ်တိုင်တော့မအိတ်နေတာဆိုတော့မသိဘူးရတော့သူသိတာဘာသိလဲလို့ဆိုရင်တော့သမာဓိနဲ့တတိနဲ့ဝါယာမပေါ့ဗျာနော်တတိနဲ့အဲသမာဓိရဲ့တတိရဲ့ဝါယာမရဲ့လို့ဆိုတဲ့ဟာတော့ထပြီသူကကအဲ့ဒါကိုတခါနဲ့ဝေသားတော့တာပေါ့လား
အာဝိသားရင်းနဲ့တကယ်တတိနိုးပြီးကလားတတိကိုနိုးပြီးတော့ကိုယ်သူ့ကိုယ်သူလည်းပဲတခါတည်းလက်ကြွလာအောင်ကိုတွန်းနေလုံးလာကိုလည်းထုတ်တော့တာမဟုတ်လားဟောအဲ့လိုမျိုးလို့ဆိုဒါတော့ဒါဘယ်လိုလဲကိလေသာနဲ့ထတဲ့ကိလေသာလို့ပြောတာပေါ့နော်အဲ့ထတဲ့ကိလေသာကြောင့်သူဘာပြောရလို့ဆိုတော့ဝါစာကမ္မန္တအာဇီဝလို့ဆိုရဲလွန်ကျူးတဲ့ကိလေသာရောက်မှာမဟုတ်လားအဲ့တော့ဒီကိလေသာကလည်းသုံးချက်ပေါ့နော်ပထမကတော့အိတ်တဲ့ကိလေသာနုဒယာကိလေသာပေါ့နော်အဲ့နောက်ထတဲ့ကိလေသာကြတော့ပရိယုဌာနာကိလေသာဟောလွန်ကျူးတဲ့အချက်သုံးချက်ကြတော့လွန်ကျူးတဲ့ကိလေသာဟုတ်နော်အော်အဲ့လိုမျိုးလို့ဆိုတော့ဒါရက်ဆက်ကြလဲမနေဘူးလားဗျာ။ဟုတ်ဒီမှာလို့ဒီမှာရအကျိုးတွေဖြစ်နေတာပါလားလို့ဆိုတော့ဒီလိုသိကြဖို့ကောင်းတာပေါ့နော်။သိကြဖို့ကောင်းမယ်အဲ့ဒါကိုမသိကြဘူးဗျာနော်။အဲ့ဒါကိုပြသူဆိုလို့ကလည်းပဲကျုပ်တို့ဗုဒ္ဓတရားတွေပဲရှိတာပဲဗျာနော်။အဲ့ဒီပြချက်ကိုကျုပ်တို့ကလိုက်ပြီးမြင်နေတယ်ဆိုရင်ဒီကနေကျုပ်တို့ကသုံးပါပေါ့နော်။အဲ့တော့အကုသိုလ်ကံကိုကျုပ်တို့ကနေပြီးတော့ဘုံဘုရားပဲဆိုရင်ဒီအကုသိုလ်ကံနဲ့ဆက်လဲပြီးတကလားဒီဝါစာကမ္မန္တအာဇီဝလောက်တင်ပြီးနေတာမဟုတ်ပဲပေါ့နော်အကုသိုလ်ဝါစာအကုသိုလ်ကမ္မန္တအကုသိုလ်အာဇီဝအဲ့လောက်ကလေးတွေပြီးနေတာမဟုတ်ပဲနဲ့ဒီအကုသိုလ်ဝါစာကမ္မန္တအာဇီဝတွေကဘာလို့ဖြစ်နေတာလို့ခါဆိုရင်အကုသိုလ်မာယာဘအကုသိုလ်တတိအကုသိုလ်သမာဓိတွေဘွားလို့ပေါ့ဟုတ်ကဲ့နော်အဲအဲ့ဒါတွေကထတဲ့ကိလေသာထတာဘွားလားဟုတ်ရတော့အဲအဲ့ဒါကြီးထလို့ပေါ့အဲ့ဒါဘာလို့ထရတာလို့ဆိုတဲ့အခါကျတော့ဟုတ်နော်အဲအကုသိုလ်သိက္ခာပအကုသိုလ်ဒိဋ္ဌိဟောအဲ့ဒါဖြစ်လို့ပေါ့တော့အဲ့ဒါဖြစ်တာကိုတကယ်ကြတော့လည်းပဲအဲ့ဒါသူ့ဘာသာသူဖြစ်တာလားလို့ဆိုရင်တော့အဲ့ဒီအကုသိုလ်သိက္ခာပတဲ့အကုသိုလ်ဒိဋ္ဌိဖြစ်တယ်ဝိသသိက္ခာပတဲ့ဝိသဒိဋ္ဌိကသူကုသတော့ပါတဲ့လူကမလုပ်ခဲ့ဖြစ်ပါဘူးဗျာဟောမပြေဘူးလို့ဆိုတော့သူပါတဲ့အပြောပြုအနေနဲ့တော့ဖြစ်တာပေါ့လားဘယ်လိုဆိုပါတဲ့အပြောပြုနေရတာဒါနေဆိုတော့ဒီကနေ့ကဘယ်လိုကျိုးပေးလို့ဆိုတော့သင်္ကပ္ပတဲ့ဒိဋ္ဌိတွေကိုဖြစ်သေးတယ်သင်္ကပ္ပတဲ့ဒိဋ္ဌိတွေကဘာဖြစ်သေးလို့ဆိုတော့ဟုတ်နော်အဲသမာဓိရဲ့တတိရဲ့ဝါယာမတွေကိုဖြစ်သေးတယ်အဲဒီတော့သမာဓိမောအဲသမာဓိရဲ့တတိရဲ့သမာဓိရဲ့ဒီကဘာဖြစ်သေးလို့ဆိုတဲ့အခါကျဟောဝါစာရိကမနာရဲ့အာဇီဝတွေပြဖြစ်နေတာပေါ့လားကျေလို့ဆိုချာချာလဲနေပါဗျာအဲအဲ့လိုမျိုးလိုလဲနေတော့ဟောကျုပ်တို့ဘုရားဖျားတော့ပြောပြီဘယ်လိုပြောလို့ဆိုရှင်ဟေးမိတို့အဲ့ဒါတွေကိုဖြတ်ကြပါဗျာတော့ဖြတ်ကြပြီဘာနဲ့ဖြတ်ပါလို့ဆိုတော့ဘာသာနိကမဏအာဇီဝကိုရှင်းလိုက်ပါဆိုပါတော့သူကြီးတွေရလို့မရဘူးဟုတ်တော့ဘာလို့ဆိုတော့ဝါယမတဲ့သတိနဲ့သမာဓိတွေကလည်းရှိနေသေးတာဆိုတော့ဝါယမလည်းဖျားဦးသတိလည်းဖျားဦးသမာဓိလည်းဖျားဦးညာနော်အဲ့ဒီဝါယမနဲ့တတိနဲ့သမာဓိတွေဖြတ်လို့ပြတ်ပြီဆိုတဲ့အခါကျမှသူ့ကိုယ်ဝိသီးပေါက်တော့တာကိုယ်ဝိသီးပေါက်တော့တာဆိုတော့အေးဒီကောင်ဟာဘာကြောင့်ဖြစ်တာလို့ဆိုတဲ့ဟာမျိုးပေါ့ဗျာအဲ့သူ့အကြောင်းလဲပုံမဲဩဘယ်လိုအကျိုးတွေဖြစ်တာဆိုသူချဲ့လဲနေတဲ့အကျိုးဖြစ်တာလေအဲ့ချဲ့လဲနေတာညာအကျိုးပဲလို့သူပြောတာဆိုတဲ့အခါကျသူ့အကြောင်းနဲ့ကဲရဲ့အကြောင်းနဲ့ကဲရဲ့အကျိုးတွေကိုသိတော့တာပေါ့လားအဲ့ကဲရဲ့အကြောင်းနဲ့ကဲရဲ့အကျိုးတွေသိတာတော့ဘုရားဒီဝါသာဒုတိညာနဲ့တော့ပြောရတော့တာပေါ့ဗျာ။ဟုတ်စင်တော့ဟိုရှေးခါကအဓုတယနဲ့နေတယ်ဆိုတာဒုတိယအိတ်နေတာမဟုတ်လား။အဲအိတ်နေတာဆိုတော့သူ့တော့အဲရှေးကဖြစ်ခဲ့တာအတိုင်းသူကအိတ်နေတာဖြစ်တယ်တဲ့။ဘုရားဒီဝါသာလူပြောတာပေါ့နော်။ဘုရားဒီဝါသာဆိုတာရှေးကနေခဲ့ဘူးတာပေါ့။အဲရှေးကနေရဘူးတဲ့ဟာကိုသူကဒီပြအောင်ပြနေတာကိုဘုရားဒီဝါသာဒုတိဖြစ်တာပေါ့နော်။အဲ့တော့ကြတော့ဟောငါတို့ဒီကံနေပဲပြန်ရောက်တာပဲဟာလို့ဆိုဝါသကမဏအာဇီဝတိကိုပြန်ရောက်ခဲ့တာသူကဟောဒါတရားတော့ပြည့်အဲဒိဗ္ဗတက္ခုတွေပဲလို့ဟောပြန်သိရမှာလားဗျာအဲ့တော့ပြောပြစေတော့အဲ့ဒီဘုဝေဒီဝါသတဲ့ဒိဗ္ဗတက္ခုဒီလိုလေပတ်နေတာကိုမြင်တဲ့အခါကျတော့အဲဒီအဖြစ်ကြီးရတော့ပြည့်ကျွန်တော်ကဘယ်လိုလာတဲ့အဖြစ်ကြီးပဲဆိုပြီးဒီကလားအဲ့ဒါပေါ်မှာအာသာရှိတော့အဲ့ဒါပေါ်ကအာသာမရှိတော့တာကိုအာတော်ကိုပြောရတာပဲဗျာနော်အကုသိုလ်ကံအပေါ်ကအဲ့လိုရှိရင်အကုသိုလ်ကံပေါ်မှာအာသာမကုန်ဘူးလားဗျာဟုတ်ပါဘူးဗျာဒါမှယူပါအယူပါကုသိုလ်ကံနေပေါ်မှာအဲ့လိုရှိလို့ရှိရင်ဒါမှယူပါအယူပါကုသိုလ်ကံနေပေါ်မှာအာသာကုန်မှာပေါ့နော်ကဲအဲ့ဒီအာသာတွေကုန်တာကိုအာတော်ခရညာရတယ်လို့ပြောတာပေါ့လားဗျာဒီအာတော်ခရညာရတယ်ဆိုရှင်ဒီလူကတော့ငြိမ်းချတော့တာပဲမဟုတ်လားဘယ်လိုမှဘေးဒုက္ခဖြစ်နေရလဲပြန်ပြီးတော့မပေါ်တော့ဘူးပေါ့နော်
ိတ်ကိုမရှိတော့ဘူးဗျာနော်ကဲဒါလေးပဲဒီနေ့တော့ညီတို့ချွတ်ကြအောင်ဗျာနော်ဒါလေးပဲအာဒါတော့ဒူပွားစရာလေးပဲဟာလို့ဆိုတာသိပြီဆိုတော့ဝါသတဲ့ထိတ်ကဖြစ်နေသာဓုသုံးကျင်တော့ခေါ်ပြီးကြဗျာNo, no, no, no.